ားလုံးပဲအမင်္ဂလာပါရှင်။ဆရာတိုးဆောင်ရဲ့ခေါင်ရမ်းပန်းတို့ပွင့်နေပြီဆိုတဲ့စာအုပ်ကလေးကနေပြလိုက်ကြိုဆိုလိုက်ပါရယ်။ခေါင်ရမ်းပန်းတို့ပွင့်နေပြီ။ဇက်သိမ်းမိုင်အခန်းထဲမှာကျွန်တော်တယောက်တည်းလမ်းနေခောက်ထုတ်ခုတ်ပြန်ရှောက်နေမိပါရယ်။လူကထိုင်လို့လည်းမရထားလို့လည်းမရစိတ်လှုပ်ရှားနေတာထက်စိုးရိမ်မှုမချစ်တင်ခဲမှုတွေအစမတန်မြင့်တက်ပြီးထိုးရာတွေကစိတ်နဲ့ခန္ဓာအပေါ်လှုံ့ဆော်မှုတွေမပြတ်ပေးပို့နေတာပါတောက်ခတ်ရမလားဆုပ်သက်ရမလားဓမ္မမုတ်မြင်မြင်သမျှအရာဝတ္ထုတိုင်းကိုဖောက်ခွဲဖျက်ဆီးပြရမလားကျွန်တော်တစ်ခုခုကိုစိတ်ရှိလက်ရှိလှုပ်ပြလိုက်ချင်ပါတယ်ဒါပေမဲ့အဲ့ဒါဟာအဖြစ်မဟုတ်မှန်းလဲဖြတ်တန်းခဲမှုတွေအရာသိနေလို့လှုပ်ချင်နိုင်လဲမလှုပ်မိပြန်ဘူးနှစ်ကုံခုရိအိမ်ပြန်ရောက်မလာသေးဘူးအချင်းကတော်တော်ကြာနေခဲ့ပြီသူတို့ဘယ်သွားနေကြတာလဲအဖြစ်မပေးရတဲ့မိဝန်ဖြစ်တာတကြားဖြစ်တန်ကြီးရှိသောအတွေ့အလုံးကိုကျွန်တော်ဝေဝါးပစ်ထားပါတယ်ထို့သောဝေဝါးထားတဲ့ကြားပဲနောက်ထပ်မိဂွန်းအတွက်အုံနောက်စီထပ်မံဝင်ရောက်လာတယ်။နှစ်ကုံနဲ့ဥခင်ဖေးဆက်ဆံရပါလေ။ဥခင်ဖေးဆိုတာအိမ်တလုံးထဲမှာတူရဲနေထိုင်တဲ့အမျိုးသား။ထိုအိမ်ရှိရာစီတူရဲဝင်ရောက်လာတဲ့တစိမ့်မင်းကလေး။နောက်ပြီးကြားရသောသတင်းတွေအရဥခင်ဖေးသည်ယုံကြည်ကိုးစားလောက်သောကိုကျင်တရားရှိသူမဟုတ်။နှစ်ကုံကိုယ်တိုင်ကလည်းအိမ်တော်ကြီးအစင်မပြေမှုတွေကိုအချိန်ကြာမြင့်စွာခံစားထားရသူဆေးလာကိုချင်းသာဖြစ်တယ်လို့ဇွတ်မိတ်ပြီးယုံကြည်ခိုင်းထားတော့လေကျွန်တော်ကိုယ်တိုင်မြင်တွေ့ခဲ့ရတဲ့နှစ်ကုံအပြုံးခြံဝန်းတကားကိုတော့ခတ်နေရလောက်အောင်ထိရင်းနှီးမှုအတိုင်းအတာပေါ်ပါသွက်လက်နေသောနှစ်ကုံရဲ့ကိုဟန့်မှုရာခုချိန်ထိတိုင်းအိမ်ပြန်ရောက်မလာသေးသောအချိန်လွန်ကဲမှုထိုရာထိုအတွေးတွေကတားနေတဲ့ကြားကကျွန်တော်နှလုံးသားကိုတရေပိတရေပူးချီလာပါတယ်ရန်တာမှထွက်ကြည့်လိုက်နောက်ဖေးဘက်ရှောက်လိုက်ထိုင်ကုန်မှထိုင်လိုက်ဖုန်းခေါ်ရကောင်းတို့နဲ့ဖုန်းကိုဖွင့်ကြည့်လိုက်ပြီးပြန်ပိတ်လိုက်နဲ့တော်တော်ကိုမှနေရထိုင်ရခက်လာတာပါဘဝမှာဒါမျိုးခံစားမှုမျိုးခံစားရလိမ့်မယ်လို့ဘယ်တော့မှမတွေးထားမိတာအမှန်ပါမဖြစ်တော့ပါဘူးစိတ်ကိုဒီတိုင်းသာလွတ်ထားရင်နှစ်ကုံပြန်လာချိန်မှာမကန်သောပြဿနာဖြေရှင်းနည်းကိုရှာမတွေ့ပဲဖြစ်နေတော့မယ်တရီလေးတစ်ခုစိတ်မှာဝင်ရောက်လာပြီးသည့်နောက်အံကိုကျင်ရင်ကျွန်တော်ခုံမှာဝင်ထိုင်လိုက်ပါတယ်မကန်သောဖြေရှင်းနည်းကိုရှာတွေ့ဖို့ဆိုရလဲစိတ်တည်ငြိမ်နေမှသာရမှာပါထိုင်ကုံမှာကြောမီထိုင်ချ၍အသက်ကိုဝအောင်ရှူလိုက်တယ်စိတ်ထဲမှာဘာမှမတွေးမိစေပဲအချိန်တစ်ခုကြာအောင်ကြိုးစားနေထိုင်လိုက်ပါတယ်။အစာပိုင်းတော့ခက်ခဲမိပါရဲ့။ဒါပေမဲ့အလေးချင်းရှိထားတာကြောင့်ခန္ဓာရင်းမဲ့စိတ်မှာတည်ငြိမ်မှုရလာတယ်။ဒီတော့မှအခြေအနေကိုသုံးသပ်ကြည့်မိတယ်။တကယ်တော့ကျွန်တော်အတွေးတွေကိုပူးဝင်လာနေတဲ့အရာတွေအလုံးကစိတ်ကူးရင်တတ်တတ်တွေပါ။တကယ်အစ်စ်အမှန်တွေမဟုတ်ကြပါဘူး။ဘာကြောင့်လဲဆိုတော့တိကျတေးကြတဲ့အချက်အလက်မျိုးကျွန်တော်ရှာမတွေ့ထားသေးဘူးလေနှစ်ကုံဟာဥခင်ဖေးစီဆေးလာကိုကြီးတက်တက်လက်ဖြစ်နိုင်တယ်လို့သူတို့နှစ်ဦးရဲ့ဆက်ဆံရေးဟာလဲတာမန်ရင်းနှီးမှုမျိုးဖြစ်နေနိုင်ပါတယ်ဒါတွေကိုခိုင်မာဖို့အတွက်မှာတော့နှစ်ကုံထံမှကျွန်တော်ကိုယုံကြည်မှုအပြည့်ဝပေးနိုင်တဲ့အငင်းစကားမျိုးပေးဖို့လိုအပ်တယ်လို့ကျွန်တော်ကိုယ်တိုင်ကလည်းနောက်ကျောလုံနိုင်သောမျက်မြင်ကိုယ်ရည်အဖြစ်ပြက်မျိုးတွေရရှိအောင်ကြိုးစားဖို့လိုပါတယ်ဒါတပိုင်းမှာနောက်တစ်ပိုင်းကတန်တရားဝင်နေခဲ့တယ်လို့များတကယ်ဖြစ်လာခဲ့ရင်ရောဒါဆိုရင်တော့နှစ်ကုံထံမှမဟုတ်ပါဘူးဆိုတဲ့စကားမျိုးသာကြားရမှာပါဘယ်သူခိုးမှခိုးတယ်ပြောတယ်မဟုတ်ဘူးလေဒီပိုင်းမှာတော့လိုအပ်သောသတင်းအချက်အလက်ခိုင်လုံမှုတွေအတွက်ကျွန်တော်ဘက်ကပုံမကြိုးစားဖို့လိုအပ်လာပါတယ်တကယ်သာရေရသေးကြနေခဲ့ပြီဆိုရင်တော့အနာကအိမ်တော်ရေးအတွက်ကျွန်တော်တို့ခုခုဆုံးဖြတ်ရပါတော့မယ်ဒါဟာအဖြေပါပဲ
ဒီနီးလန်းတွေကသာပြဿနာရဲ့အကောင်းဆုံးအဖြေဆိုတာတဖြည်းဖြည်းသိလာခဲ့တယ်။ဒေါသထွက်နေခြင်းဟာအဖြေမဟုတ်ပါဘူး။ဒေါသနဲ့ဖြည့်ရှင်းခြင်းကပိုပြီးအမားဖြစ်စေနိုင်ပါတယ်။အဲ့တော့စိတ်အေးပါ။စိတ်အေးအေးသာထားပါ။မိမိဒေါသကိုမိမိမြှုပ်သိပ်ပြီးမိမိရဲ့ရှုပ်ထွေးခြင်းများမှမိမိကိုယ်တိုင်ယုံထွက်ပါ။ကျွန်တော်တပြင်းကိုချလိုက်မိရဲ့ခုတော့လုပ်ရမယ့်လုပ်ငန်းစဉ်တစ်ခုကအုံနောက်မှာရှင်းလင်းပြီးပေါ်လာတယ်။ပေါ်ပေါ်ချင်းပဲနှစ်ကုံအိတ်ဆက်ရခန်းစီကျွန်တော်ဥတီလိုက်ပါတယ်။တကားကိုတွန်းဖွင့်တော့အရင်ဆုံးရမိတာကချစ်လာစွာသောကျွန်တော်ဇနီးတဲ့ရဲ့အငွေ့အသက်လေးကိုပါ။ထိုအငွေ့အသက်လေးကျွန်တော်နားမရှိခဲ့တာတော့အတော်ကြာသွားခဲ့ပြီပဲ။ခန်းလေးကကျင်းမြောင်းရှုပ်ထွေးလွန်းစွာနဲ့တက်ရက်ခါနေပါတယ်ရှုပ်ထွေးတယ်ဆိုတာကအခက်ကြီးကြီးလေးထဲမှာအဝတ်စင်မန်နေကုန်မိန်းကလေးတို့ရဲ့အလှပစာရပစ္စည်းများပြင်ဂရင်လေးပါရှိနေတော့ကြည့်ရတာအမြင်ရှုပ်ထွေးတဲ့သဘောဖြစ်နေပါတယ်တက်ရက်တယ်ဆိုတာကထိုတီရှိနေမှုများတဲ့မှာမှသူမရဲ့ထားတူမှုဟာတက်ရက်နေတာပါအဝတ်တွေကိုစင်မဒိတ်နဲ့တန်းစီလွှားထားတယ်။မန်နေငုံဟာလည်းတက်တက်ရက်ရက်ပြီးတော့မရှိတာကြောင့်ဂရင်လေးပေါ်မှာတင်သူမအဝေးအစားများကိုနံရံကပ်ပြီးတန်းစီပုံထားတယ်။စောက်ခေါင်းအရခင်းတို့ဟာလည်းတက်တက်ရက်ရက်နဲ့စနစ်ကျရှိနေပါတယ်။ဘာကြောင့်ရဲမသိပါဘူး။ခန်းလေးကိုလာကြည့်ပြီးကျွန်တော်စိတ်ထဲမှာဝမ်းနည်းတယ်လို့ခံစားလာရတယ်။ဝင်လာရခြင်းရဲ့ရွယ်ချက်ကိုခဏထားပြီးနှစ်ကိုအိတ်ဆက်ရဂရင်လေးပေါ်မှာအကြောင်းမဲ့ထိုင်းနေမိတယ်။အိတ်ဆက်ရခေါင်းအုံခြုံလွှားရဆောင်တို့ကိုလက်နဲ့ဖွားဖွားထိကိုင်ကြည့်မိတယ်။စိတ်မှနူးညံ့သွားတာလား။ဝမ်းနည်းသွားတာလား။ဒါမှမဟုတ်နှမျောမိတာလား။ဘာမှန်းသေးချာမသိပေမဲ့မျက်လုံးအိမ်မှာမျက်ရည်တို့လဲလာရတာတော့အမှန်ပါ။တို့ပေမဲ့လည်းကျွန်တော်မှအချိန်ကြာကြီးမရပါဘူး။ဒါကိုခံစားမိတော့နှကန်းကိုကပ်ရေးထိုင်ရမှထားလိုက်တယ်။ပြီးတော့ဖြစ်နိုင်ခြင်းရှိသောနေရာတို့စီမှာလူကျင်သောတလုံးတရားကိုရှာဖွေလိုက်ပါတယ်။ကျွန်တော်ဘက်ကလက်စုပ်လက်ကိုက်ပြစရာတစ်ခုခုကြုံတွေ့လာရသောမျက်မြင်ကိုယ်တွေ့ဖြစ်ရအတွက်ခိုင်မာမှုတစ်ခုခုဒါဟာလက်ဆောင်တစ်ခုခုဖြစ်နိုင်တယ်လို့စာလေးတစ်ချောင်းလည်းဖြစ်နိုင်တယ်။သို့မဟုတ်ဒါယာဤစာအုပ်တော့လည်းဖြစ်နိုင်တယ်။အဲ့ဒါတွေမဟုတ်ခဲ့ရင်လည်းဥခင်ဖေးနဲ့ပတ်သက်တဲ့တစုံတရာဖြစ်နိုင်တယ်။ဥခင်ဖေးအိမ်ကပစ္စည်းတစ်ခုဖြစ်နိုင်တယ်လို့ယောဂာနဲ့ပတ်သက်တဲ့မှတ်တမ်းတွေလည်းဖြစ်နိုင်တယ်။အဝတ်တွေကြားခေါင်းအောက်ဖျားအောက်မန်နေငုံအန်ဆွဲအဝတ်ခင်းမိတ်ကပ်ဘူးထဲ့ရတရေအိမ်မှအစကျွန်တော်စုံအောင်ရှာကြည့်မိတယ်။မန်နေငုံထဲမှာတောက်ပြီးသားဆေးကတ်တွေနဲ့တောက်လက်ဆဆေးလုံးတွေထွက်လာတယ်။ဘာအတွက်တောက်ရတဲ့ဆေးတွေမှကျွန်တော်နားမလည်ဘူး။ဆေးစာအုပ်ပုံစံမျိုးလည်းမတွေ့ရဘူး။ဒါတွေဟာနှစ်ကုံနှစ်စီရက်ဆက်တောက်နေတဲ့ဆေးတွေဖြစ်မှန်းတော့ကျွန်တော်ရိပ်မိတယ်။နေရာဆုံအောင်ရှာပြီးသည့်တိုင်းတန်တရာဖြစ်စရာမတွေ့ရတဲ့အတွက်အနည်းငယ်တော့စိတ်အေးမိတယ်။ဖျားတက်နေရသောရင်ပလဲအနှဲငယ်အသက်ရှူချောက်သွားတယ်။မသေးကြမှာဆိုးလို့နောက်ရည်အစာအဆုပ်ထက်ရှာကြည့်ပါလေ။ဒါပေမဲ့ကျွန်တော်ကိုအနေတိုင်းခက်ခဲသွားစေလောက်တဲ့အရာမျိုးထပ်မတွေ့ရပါဘူး။ဒါနဲ့ပဲအပြည့်ပြတ်ထွက်ဖို့ပြင်းနေ။အခန်းတကားကိုဆွဲပိတ်တော့အချိန်ချင်းမင့်နေတဲ့ပစ္စည်းတစ်ခုကဘွားကနေပေါ်လာပါရဲ့။တကားနဲ့ကွယ်နေလို့ကျွန်တော်မမြင်ခဲ့တာပါ။နယမှာချိတ်ဆွဲထားတဲ့ကျိုးရှိတဲ့ပတ်ဆိုင်ကလေးတိတ်လက်တော်သားသားရှိသောလိမ်မော်ရောင်အိတ်လေးလက်သေးဝက်လောက်ရှိသောစတီဂျိုးချောင်းလေးကိုပခုံးမှလွဲပိုးဖို့အသုံးပြုထားတယ်။ဒါနဲ့ပဲချုပ်ဆွဲထားရမှဖြစ်ပြီးအိတ်လေးကိုဖုံးဖွင့်ကြည့်လိုက်တယ်။ပတ်ဆိုင်အချို့နဲ့လိပ်စာကတ်အချို့အတွင်းမှထွက်ပေါ်လာတယ်။လိပ်စာကတ်တွေကိုအလင်းမြန်လန်လောကြည့်တော့လေဥခေဖေးနဲ့ပတ်သက်တာမျိုးမတွေ့ဘူး။ထပ်လိုက်တော့နှကန်းဤတရာ
ကြည်မှန်အဝိုင်းလေးတစ်ချက်ပစ္စည်းဝယ်ဘောင်ချာအချို့ဒါပါပဲထိုးတဲ့ထူးဆန်းနာမျိုးအိတ်လေးထဲမှာရှိမနေပါဘူးဒါနဲ့ပဲပစ္စည်းများပြန်ထည့်ပြီးချိတ်ဆွဲဖို့ပြင်ဆင်ပါအိတ်ကိုကင်ထားတဲ့တနော့လဟာထူးခြားမှုတစုံတရာကိုခံစားလိုက်ရတယ်အိတ်လေးကနေရာတစ်ခုမှသာကွက်ပြီးအပေါ်ရံမှာအနှဲငယ်ဖုဖောင်းနေပါတယ်အတွင်းဘေးဘက်မှာအိတ်ကပ်လေးတစ်ခုထက်ရှိနေပါသေးတယ်။ဒါနဲ့ပဲပြန်ဖွင့်ပြီးအတွင်းကိုသေးချပြန်ကြည့်တော့ဇလေးတစ်ခုကိုတွေ့ရရဲ့။အလယ်မြန်ဆွဲဖွင့်ကအတွင်းမှာအရာကိုဆွဲထုတ်လိုက်တော့ဟမ်ကျွန်တော်ဥကောင်းတို့ခြားခြားလဲထွက်သွားတယ်။ခေါင်းနဲ့မဟုတ်ပါဘူး။ဒီကိုလုံးခြားခြားလဲထွက်သွားတာပါ။မသေးချာမှဆိုးလို့သေးချထက်ကြည့်လေလက်ထဲမှာအရာကပုံမူတည်ရသွားလေကိုရင်းမှာလက်ပတ်နေသောကလေးစားတွေအားလုံးထင်မှတ်မထားမှုကြောင့်ဝော့ကနေပြုတ်တက်လာတယ်လက်ဝါးပြင်ကတဆက်ဆက်တုံခါကနေတယ်အမြင်တွေဝေဝါးလာလို့မနေအာယူပြီးမယုံနိုင်စွာကြည်နေမိတယ်လက်ထဲမှာအဖော်တထုတ်မယုံသေးစကားပါအိမ်နာမှုတတန်းတစ်လျှောက်မှာနှစ်ကုံနဲ့အတူနေထိုင်ခဲ့ရာကာလတိုင်းမှာကျွန်တော်အဖော်မသုံးဘူးပြီးတော့လက်ထဲမှာအရာကတမကရှန်ကကွာလတီမျိုးမဟုတ်ပဲတံပိုးမြင့်အရာတစ်ခုဖြစ်နေတယ်ဒါဟာနှစ်ကုံလိုအရှက်ရှောက်ကြီးတဲ့မိန်ကလေးမျိုးကိုယ်တိုင်ဝယ်ဖို့ဖြစ်နိုင်တယ်လို့ကျမ်းမာရေးပညာပေးနေတဲ့သက်ဆိုင်ရာဌာနတို့မှလက်ဆောင်ပေးတာမျိုးလည်းမဖြစ်နိုင်ဘူးဒါဆိုကျွန်တော်မျက်ရည်တွေစို့တက်လာမိတော့တယ်မဟုတ်ဘူးကျမအကြောက်ကအော်ဟစ်လိုက်မိတယ်ဒါပေမဲ့ကျမအတန်ကထင်ထားသလိုအကျယ်ကြီးထွက်မလာဘူးဒါဟာပတ်ဝန်းကျင်ညောင်လားပင်လယ်မှာတိုက်ခတ်တဲ့လေတိုက်နှုံးညောင်လားမြက်ခုံးမျိုးအဖိုးကြီးရဲ့နားထောင်သူတွေပေါ်ထိန်းကုမှုညံ့ဖျင်းကြီးညောင်လားတော်မဟုတ်ကျမနားတွေပဲမကောင်းတော့တာလားကျမကိုဦးတည်ပြီးပြောနေတဲ့စကားတို့ကိုကျမနားနဲ့ဆက်ဆက်ကြားနေရတယ်ထိုစကားတို့အဆုံးမှာနားထောင်နေကြသူတွေအားလုံးအံ့ဩသောမယုံကြည်နိုင်သောမျက်လုံးတွေနဲ့ကျမကိုဝိုင်းကြည့်ကြတယ်တချို့ကစုတ်တက်တယ်တချို့ကမဲ့ရွယ်တယ်ဒူဒူနဲ့အနူနူပါပဲဆိုတဲ့မကြားတကြားအတန်မျိုးတွေကိုလည်းကြားရတယ်ဒါရီယာအခုအချိန်မှာကျမအတွက်အရေးမကြီးတော့ပါဘူးတကယ်အရေးကြီးတာကကြားရသောစကားတွေကိုကျမကိုယ်၌ကလက်မခံနိုင်ခြင်းပါစေစားစားနှစ်ကုန်နေစေစားစား तू ပြောတာမျိုးနင်းတကယ်ဖြစ်ခဲ့လားအုံနောက်ကိုအချိန်ချင်းအလုပ်ပေးတော့လေလူကြီးနဲ့အဖြစ်မျိုးအချိန်ကာလမျိုးတွေထွက်ရှိမလာခဲ့ပါဘူးကဲပါကျမကိုကဲကြပါကျမကိုလှုပ်ဆော်မှုတစ်ခုအမြန်ပေးကြပါ तू ပြောတာဟုတ်မဟုတ်ကျမကြားနေရတာဒီဟုတ်မဟုတ်ကျမအရန်သိကျင်ပါတယ်သူတို့ကိုသိစေခြင်းသလိုကျမကိုယ်တိုင်လည်းသိကျင်တယ်ပေးပါဤလူအုပ်တွေကြားထဲမှာကျမကိုလှုပ်ဆော်မှုတစ်ခုအမြန်ဆုံးပေးကြပါပင်လယ်ပြင်မှာလှိုင်းတဘိုးတို့ပို့ကြီးလာတယ်လှိုင်းပုတ်တန်းတွင်အရင်ကထက်ပိုးကျယ်လာတယ်ဟောကျမရှေ့မှာအိမ်ကြီးတိမ်ကိုမြင်းနေရပြီလွန်ခဲ့သောသုံးရက်ခန့်ကအတိုင်းပဲဗမောက်ခဥခင်ဖေးရဲ့အိမ်ကြီးကမပြောင်းလဲခြင်းများစွာနဲ့နှခုအတိုင်းသာရှိနေပါတယ်အိမ်ကြီးရှိရာစီလှမ်းကြည့်ပြီးကျမဖုန်းနံပါတ်တစ်ခုကိုနှိပ်လိုက်တယ်ဟုတ်ကဲ့ဆရာကျမခြံရှိမှာရောက်နေပြီ။အော်အေးအေးသမီးဆရာရေချိုးခန်းဝင်နေလို့တကားဖွင့်ထားပြီသား။တွန်းဝင်ပြီးအတွင်းကတော့ခတ်ပြီးတော့သာဝင်လာခဲ့လိုက်။အလုတ်ခန်းထဲကစောင့်နေ။ဟုတ်ကဲ့ဟုတ်ကဲ့ဆရာဖုန်းဝင်ချပြီးတမန်တကားကြီးအတွင်းသို့လက်နှိုက်ခါချိတ်ထားတဲ့တော့ရန်ကိုတိုးဖွင့်လိုက်တယ်။ကျမအတွင်းကိုမြန်မြန်ရောက်ချင်နေပါပြီ
တခြားကြောင့်တော့မဟုတ်ပါဘူးအလွန်တရာစူးစမ်းလွန်းတဲ့မျက်လုံးတစ်ချို့ကနေယုံထွက်ချင်လွန်းလို့ပါလူအချို့ကျမကိုစိတ်ဝင်စားစူးစမ်းနေကြတယ်လေအခုမှလားဆိုတော့လည်းမဟုတ်ပြန်ပါဘူးကျမဒီကိုရောက်လာတဲ့နေ့ကလေးကမတိမတတမျိုးတိတိတာတာတမျိုးစူးစမ်းနေကြတာပါအိမ်ထဲကပြန်ထွက်လာချိန်ဆိုပူဆိုးပါတယ်ခြံတွင်းရောက်မှပဲကျမစိတ်မှလုံညုံတယ်လို့ခံစားလိုက်ရတယ်တကားကိုတော့ပိတ်ပြီးမျက်လုံးနေနဲ့ဝေးတဲ့ဝေးရစီကျမတက်တက်လှမ်းလိုက်တယ်ခြံဝန်းကြီးကကျိုးကျွေကျနေတော့တိရွက်ချောင်များတိကိုင်းကြောင်များနဲ့ရှုပ်ထွေး၆တွေ့ကနေပါတယ်ခြံဝန်းနဲ့အင်းစီဆက်သွဲထားသောလမ်းရဲ့တစ်ဖက်တစ်ချက်စီမှာတော့ပုံရိပ်ပင်လေးများရှိရဲ့ကားသွားလာတဲ့အဝင်းထွက်လဲရှိတာမို့ထိုလမ်းကလေးကတော့အနည်းငယ်ရှင်းလင်းနေအောင်ရှိပြီးကြံနေရအားလုံးကတော့ရှင်းလင်းမှုမဲ့လျက်လူမရှိသောအိမ်ကြီးတစ်လုံးဟုထင်မြင်စရာပါစေးအောင်လို့မရှိတော့ပေမဲ့အိမ်ကြီးကတော့ခန့်ထဲနေပါသေးတယ်။စင်ဝင်အောက်ကိုရောက်တော့အရင်အခေါက်တွေကအတိုင်းမဲ့အေးစိတ်မှုကိုခံစားရတယ်။ဒါဟာအိမ်ကြီးရဲ့ဒုရယ်ကြီးမားမှုလား။တစုံတစ်ယောက်ပေါ်အာကိုစိတ်ကထွက်ပေါ်လာတဲ့စိတ်အေးသွားခြင်းရဲ့ရောင်ရဟတ်မှုလား။တမ္မာကြတကားကကြွိကနဲ့အောင်မြင်ရင်းသာသာလေးပွင့်သွားလို့အားပါသွားတဲ့ကိုယ့်လက်ကိုယ်တိုင်ကျင်းစဲမိပါသေးတယ်။ဒါဟာဟောင်းနွမ်းသောအိမ်ကြီးတစ်လုံးဖြစ်တော်လဲ။လူဝင်လူရက်များတယ်ဆိုတဲ့တတ်သေးတစ်ခုပေါ့။ဆရာကြီးစီတို့သူမလိုပဲရောက်လာတက်ကြတဲ့ဧည့်သည်တွေတော်တော်များလား။ဆရာကြီးကရောသူမကဲ့သို့ကျန်သူတွေအပေါ်မှာလဲနှွေးနှွေးတွေတွေဆက်ဆံလား။တပြေးမောကိုချမိတယ်။လူနာလေးတအားများသွားရင်ကျမဘောဂယုဆိုင်မှုရော့သွားမှာကိုတော့စိုးရိမ်မိတယ်။အိမ်ရဲ့အတွင်းမိုက်မှာကကျမပြန်သွားခဲ့တဲ့လွန်ခဲ့သော၃ရက်ကလုံးမဟုတ်တော့ပါဘူး။များသောအားဖြင့်အောက်ထက်အိမ်ဧကန်အတွင်းမှာသတင်းစာဂျာနယ်များဖတ်လက်စာစာအုပ်များစားကျွင်းစားကြံအပိုင်းစာများတ िश ူးများမစေးကြောရသေးသောပုဂံခွဲရောက်များဖြင့်ပြည့်နှက်နေလေရှိပါတယ်။ယခုထိုးရာတွေရှင်းလင်းနေပုံထောက်ရင်အိမ်တန်ရှင်းလို့တော့ဒေါ်ကြီးလာရောက်သွားကြောင်းတွေးမိတယ်။အပြင်းအကြီးတော့သာအိမ်ကြီးကဟောင်းနှွမ်းနေတော့လေ။အတွင်းမှာတော့တံမိုးကြီးအသုံးဆောင်များနဲ့ခန့်ခန့်ထဲတယ်ပါ။အေကန်းကိုဖြတ်ပြီးကျွန်းလေကားကြီးအတိုင်းအပေါ်ကိုတက်လာခဲ့တယ်။ဆရာကြီးရဲ့လှုပ်ခန်းအပေါ်မှာရှိနေတာလေ။လေကားဆုံးနေဆိုရင်ပဲခမ်းမကြဲကြီးတစ်ခုကိုမြင်ရပါတယ်။အလဲတဲတဲမှာကျိုးစပွဲရှည်ကြီးတစ်လုံးနဲ့အဘောကတံမိုးကြီးမိပန်းဆိုင်ကြီးတစ်ခုကိုထိတ်ဆွဲထားတယ်။အရင်တုန်းကတော့မိသားစုထမင်းစပွဲဖြစ်ပုံရပြီးယခုတော့ပစ္စည်းတင်ရခုံတတ်တတ်ပါ။တင်ထားသောပစ္စည်းတွေမှာတော့ထူးဆန်းပါတယ်။ဘဘူးရှိုးရင်းကြီးတစ်ခုရဲ့ရောက်သွားသည်ဟုထင်ရသည့်အလားခမ်းကြဲကြီးတစ်ခုလုံးကအရွယ်စားမျိုးစုံသောတတာပပူများဖြင့်ပြည့်နှက်နေတယ်။တိမ်ငန်၊ချင်သိ၊ကြား၊ငကားမှဆ၍အမျိုးမီကွဲကြရန်ခက်ခဲသောရုပ်ထုတွေအထိအရွယ်ဆုံးရှိနေတယ်။တချို့နံရံကတ်ထားသောရုပ်ထုကြီးများဆိုလူတရနီးနီးရှိရဲ့။ထိုရုပ်ထုများကိုရှောင်ကွင်းလျှောက်လာခဲ့သောအခါတကားဖွင့်ထားသောနောက်ထပ်အခန်းကြီးတစ်ခုစီရောက်လာပါတယ်။ထိုအခန်းမှာစီအဒီဦးခင်ဖေရဲ့အလုခန်းဖြစ်ပါတယ်ဒီခန်းထဲမှာတော့ရှေ့ခန်းနဲ့လုံးဝမတူစွာစာအုပ်စင်တွေပြည့်နှက်နေတယ်နိုင်ရကတ်ထားသောစာအုပ်စင်နိုင်လိုလိုမှာစာအုပ်တွေအပြည့်ရှိတယ်အလဲမအလုစပွဲနဲ့ထိုင်ကုန်းနှလုံးချထားတယ်ဒလုံးကစုံလဲကလတ်ထိုင်ဖြစ်ခါထိုးပေါ်ရင်စီအဒီထား၍မျက်နှာချင်းဆိုင်ခုံမှာတော့သူမကဲ့သို့စိတ်ရောကလာရောက်ကုသသူလူနာတွေထိုင်ရပါတယ်။မော်လိုပစ္စလက်လို
လောဝမှုစံတော်တက်တာငယ်များမန်ချက်များလက်ဆွဲမိရင်ဖန်ချီလုံးစားတဲ့ထူးခြားသောပစ္စည်းများလည်းရှိရဲ့တို့ရများနဲ့လုံးဝမလိုက်ဖက်တာကတော့အလုံစပွဲအနည်းကကြွက်လောင်အိမ်မှာနှုတ်တီးနေရပြားနဲ့အမီတို့သာရဲရဲနေပြီကြက်တကိုလုံးဆွတ်ဆွတ်ဖြူးနေတဲ့ချစ်စရာကြွက်လေးတကောင်မှာလောင်လေးကဝင်ကပါဆန်လွန်းလာကြ ကောင်းနဲ့တက်လိုက်ဆင်းလိုက်ဘိန်းလုံးကိုလှဲ့လိုက်တမ်းမခိုးစီးလိုက်နဲ့ပြောနေပုံပါပဲကျမအတွက်မှာတော့အထီးကြံလွန်လိုက်တာလို့ပဲသူ့အပေါ်မြင်မိတယ်ထင်းနေရရှိနေတဲ့နောက်ထပ်တစ်ခုကတော့မန်မရင်းပေါက်ဖက်မျက်နာမူထားသောအမဲရောင်စန်းနေအိပါကျမတီအိမ်ကြီးရဲ့ရောက်စကလေးကပုံစံမပြည့်ရှိနေတာတွေ့ရပြီ ဘမောက်ခတီးတာကိုတော့တကားမှမမြင်ဘူးပါဘူးထိုင်ကုန်မှာဝင်းတိုင်တော့ဘဲဘဲချမ်းစီမှရေကြအတန်းကိုကြားရတယ်ဆရာကြီးရေချိုးနေလို့ထင်ပါတယ်ဘဲဘဲချမ်းမှာကမှန်ဆွဲတကားကိုအဖွင့်ပိတ်လှုပ်ထားတဲ့နောက်ထပ်အခန်းတစ်ခုရှိနေသေးတယ်ဆရာကြီးဥက္ကင်ဖေးရဲ့အိတ်ခန်းလို့တော့ထင်မိတယ်သေးသေးချာချာတော့မသိပါဘူးရေကြအတန်းနဲ့ကြားရသလောက်တော့ ရေချိုးကနဲ့တွဲထားတဲ့အိတ်ခန်းတစ်ခုဖြစ်နိုင်ပါရဲ့။သပွဲပေါ်မှာကမီးဖွင့်ထားသောစာကြည့်မီးအိမ်တစ်လုံးလက်လက်ခေါ်ဆိုရတဲ့ဖုန်းဟောင်းကြီးတစ်ခုစိပညာဆိုင်ရာစာအုပ်တစ်ချို့ရေးချစ်လက်ဆက်ဖိုင်နှွှဲများလက်သေးစုပ်အရွယ်သားသားအလှကြီးဖန်ကြီးတုံးလေးတစ်လုံးပြီးတော့ဖက်လက်ဆက်ဆေးရောင်စုပ်ကတိုးစာအုပ်လေးတစ်အုပ်ရှိနေတယ်။ကျမစိတ်ဝင်စားသွားတာ ကျန်ရများတဲ့ထိုကတိုးစာအုပ်လေးကိုပါဆရာကြီးလိုစေပညာပေါမောက်ခတအုပ်ကကတိုးစာအုပ်ဖတ်တယ်လားယူကြည့်တော့မြန်မာကတိုးမဟုတ်ပဲဂျပန်ဘာသာနဲ့ကတိုးစာအုပ်ဖြစ်နေတယ်ဖောင်နေညက်ထားတဲ့ဖက်လက်ဆာစာမျက်နှာကိုလှန်ကြည့်လိုက်ချိန်မှာပဲဖရာကြီးကျမတကိုယ်လုံးထူးပူထွက်သွားတယ် ကိုမျက်စိကိုယ်တော်မယုံနိုင်ပါဘူး။ကာမဆက်ဆက်နေသည်တို့ကိုတစ်တစ်ခွားခွားရေးဆွဲထားသောရုပ်ပုံများ။ဂျပန်စကားမတက်တော့လဲ။ဒါဘသူကတိုးမျိုးလဲဆိုတာသိလိုက်ပြီးနောက်မှာရှက်စိတ်အန်အော်ဂျီမယုံကြည်နိုင်ခြင်းနဲ့ကျမမျက်နှာပြင်တစ်ခုလုံးထူအန်းသွားလျက်။ နားရင်းတို့အချိန်ကိုင်ဝင်လာသည့်စကားဖုတ်ခနဲ့ပြုတ်ကြသွားသည့်စာအုပ်တကားဝရင်ပေါ်လာသည့်ရေစိုလူတူထိုစက်ကမိုင်းအတွင်းမှာကျမဘာဖြစ်လို့ဖြစ်သွားမှန်းမသိခဲ့ပါဘူးစိတ်နှလုံးခုန်နှုံးတိညာနေဝုန်းနိုင်ခြင်းရှုပ်ထွေးပေါင်းစုံသွားပြီဘာလို့လို့လောက်ရမှန်းနောင်မသိ အရာရာဝေဝါးထွက်သွားတယ်ပြုတ်ကျသွားတဲ့စာအုပ်ကိုပဲကုန်းကောက်ရမှာလားပမုခစကားကိုပဲဖြေကြရမှာလားဒါမှမဟုတ်နားထောင်ယုံနားထောင်မှာလားကျမဝေဝါးသွားစင်မှာပဲဝင်ကားကိုတော့ပိတ်ခဲ့တယ်မလားဟုတ်ဟုတ်ကဲ့ဆရာထစ်ထစ်ငေါငေါဖြေးရင်မျက်လုံးချင်းစုံမိသွားတယ် ဒီတော့မှပဲကျမစိတ်တည်လှုပ်ရှားလာရပါတော့တယ်ပမောက်ခဘာမှမဖြစ်တယ်လို့မျိုးကျမကိုပြုံးငါကြည့်နေတယ်ရေစိုးနေသောခန္ဓာကိုယ်ပေါ်မှာဖြူရောင်တစ်ပတ်တစ်ထဲကိုသာခါးမှအောက်ပိုင်းလုံအောင်ပတ်ထားပြီးကြံတကိုယ်လုံးကဗလာကျင်းလျက်ပါအသက် 50 ကျော်အရွယ်ပင်ဖြစ်တော်လဲကျမရဲ့လိုက်စားထားမှုကြောင့်ကြွက်သားဆိုင်တို့မှာကြည်ကောင်းလျက်ပင်ရှိသေးသည် ရှင်ဘက်ပြေမော်မှာအမွှေးရေးရုပ်မြင်ရပြီမျက်နှာပြေမော်မှာတော့လက်တလုံးရိတ်တင်ထားမှုကြောင့်ပျောက်ရှင်းလျက်ရှိနေတယ်ဝေဝါးစွာကြောင်ငင်းနေတဲ့ကျမကိုနောက်တစ်ချိန်ပြုံးပြပြီခဏနော်ဆရာအဝယ်လဲလိုက်အောင်မယ်ပမောက်ခအတန်ကငြင်းသာလွန်းသွားလားအရင်တစ်ချိန်များထက်နားထောင်ရတာတမျိုးပါ
ဒါကျမအထင်တက်တက်လေးဖြစ်ကောင်းဖြစ်နိုင်ပါတယ်။ပမောက်ကအတွင်းဝင်သွားမှာပဲ။စားအုပ်ကိုကြပြကြရာကောက်ပြီးစပွဲပေါ်ပြတ်တင်လိုက်တယ်။ဟော။ဒီဒီကျိန်မှာတော့မျက်လုံးတို့ပြဝေသွားမှုကအတိုင်းထက်လွန်မှာ။စပွဲပေါ်ရှိနေတော့ဖန်ကြီးတို့ပေါ်မှာပေါ်နေတဲ့ပုတ်ရိပ်တစ်ခု။တကားအကွဲတဲ့ဝယ်လဲနေခြင်းဖြစ်တော့လေ။ ပေါမောက်ခရဲ့ကိုရီလုံးပုံကဖန်ကြီးတို့မှလာပေါ်နေတယ်။ဖျားကြီးဘာလို့ငါ့ကိုပေါမောက်ခရက်ကြည့်နေတာလဲ။ဖန်ကြီးတို့ကနေငါမျက်နှာကိုသူသိနေတာလား။ကျမလက်ဖြတ်သွားတယ်။တကယ်ပဲပေါမောက်ခကအဝယ်လဲတာကိုရက်ပြီးကျမကိုကြည့်နေပါတယ်။ကြပြကြရမျက်လုံးလွှဲလိုက်ရပါပဲ။ရှက်စိတ်တွေမှုံးပြီ ဘာစုပါမမမြင်ရတော့ပါဘူး။မဘာလို့ရမလဲ။ကျမကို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 အကျဉ်းကျဉ်းမင်းနေမိတဲ့မင်းကိုဒီအခန်းထဲကနေထွက်သွားလိုက်ရမလား။နေရလာသူမင်းကလေးတဦးအနေနဲ့လင်းယောက်ျားရှိသူအိမ်နောင်တဲ့တဦးအနေနဲ့ယခုကဲသို့အချားယောက်ျားတဦးရဲ့ပုံသဏ္ဍာန်မျိုးကိုမမြင်ဘူးခဲ့တာအမှန်မှား။ ထွက်သွားဖို့အိတ်ကိုယူတော့စိတ်ပိုင်းဆိုင်ရာအတားအဆီးတစ်ခုကကျမခေါင်းတွင်းသို့ဝင်ရောက်လာတယ်။ဒီလိုထွက်သွားလို့ဆရာကြီးစိတ်ကွက်သွားရင်ရောကျမကိုလူနာတဦးဖြစ်လက်မခံတော့ရင်ရောထိုးတွေးကကျမကိုလုံးဝချောက်ချားသွားစေခဲ့ပါတယ်။မဖြစ်ပါ။ဆရာကြီးစိတ်ညှဉ်းညင်ခြင်းကိုကျမမခံနိုင်ပါ။ လောလောဆယ်အချိန်မှာကျမကိုအပြည့်ဝကယူဆိုင်ပေးနေတာဒီဆရာကြီး။ကျမရေဖွင့်သမျှတို့ကိုနားထောင်ပေးနေတာဒီဆရာကြီး။ကျမအခက်ခဲတို့ကိုကူညီဖြည့်ရှင်းပေးနေတာဒီဆရာကြီး။လောလောဆယ်ကျမခံစားနေရတဲ့စိတ်ဝေဒနာတွေအတွက်အားကိုးရာဆိုလို့ဆရာကြီးဦးခင်ဖေတူရဲတာရှိလေသည်။ထိုတွေးကိုရတော့ထားဖို့ပြင်းနေတဲ့ခန္ဓာကိုယ်က ထိုင်ကုန်မပြမ်းမိကြသွားတယ်။နှကန်းကိုကိုက်ခါတက်ပြင်းတစ်ချက်ကိုလည်းမှုတ်ထုတ်မိပါတယ်။မဟုတ်သေးပါဘူး။ကျမအမြင်မှားတာလည်းဖြစ်ချေဖြစ်မှာပါ။ကျမကြည့်နေတာကိုသိပြီးပမောက်ခရက်ကြည့်နေတယ်ဆိုတာဖြစ်နိုင်မှာမလား။ကျမကသာဖန်ကြီးလုံးထဲကနေပမောက်ခအဝယ်လဲနေတာကိုမြင်နိုင်တော့လေ။ကျမကိုပမောက်ခမြင်ဖို့ဆိုတာက ဘလုံးမှမဖြစ်နိုင်ဘူးလေ။ထိုကိစ္စကကျမအမြင်မှားတာလည်းဖြစ်ချင်ဖြစ်မှာပါ။နှကန်းကိုက်ထားလျက်မှကျမတရွေးတစ်ချက်ကိုမြှို့ချလိုက်တယ်။ဒါပေမဲ့တူတရွေးကလဲချောင်းတွေရောက်မသွားခဲ့ပါဘူး။နာသီးဝါမှာစူးကနေမွေးရနဲ့တစ်ခုကိုရလိုက်တယ်ဆိုရင်ပဲစိတ်မှာတုန်လှုပ်သွားခဲ့ရပါ။ဒါဟာဆရာကြီးစီမရနေကြရေးမွေးနဲ့ အမျိုးမီခွဲကြမပြီးသေးခင်မှာပဲကျမပခုံးပေါ်လက်တစ်ဖက်ကျလာသည်ဆက်ခနဲ့တုံသွားပြီးအလန့်လျားမော့ကြည့်မိတော့ဆရာကြာသွားလားအပြုံးနဲ့အုံမိုးကြည့်နေသည့်ဆရာကြီးသုံးမဟုတ်ပမောက်ခဦးခင်ဖေးကြုံတွေ့ခဲ့ရသောအခြေအနေတွေကစိတ်မှာစုပြီးရုပ်ချီးပါးပြင်တစ်ဖက်မှာနှီးထွေးသွားတယ် ကျမပြန်မဖြေနိုင်ခဲ့ဘူး။တမတ်ကုံသွားတဲ့အယုတ်ကလေးတစ်ယုတ်လိုဆွန့်အားစွာနဲ့ကျမရှက်ရွံ့နေမိတယ်။ဆရာကြီးကတော့ဘာမှမသိသလိုပါပဲ။အလုပ်စပွဲမှာမထိုင်မဲစန်းနီယာရှိရာစီရှောက်လန်းသွားတယ်။ဒီတော့မှပဲကျမအသက်ဝဝရှူနိုင်မှာတော့တယ်။ခေါင်းကိုငုတ်ထားမိတော့ဆရာကြီးရှိရာဘက်စီမှလှုပ်ရှားမှုတချို့ကိုကြားရရဲ့ ပြီးတော့ညင်ညောင်းသောလက်တံတစ်ခုထွက်ပေါ်လာတယ်။ကြာဘူးနာဝရှိသောသခြင်းလား။ဓမ္မမို့အစိမ့်တက်တက်လားကျမမဝေခွဲနိုင်ခဲ့ပါဘူး။တေကြတာကတော့နားထောင်ကောင်းသောတေးသွားတစ်ခုဆိုတာပါပဲ။တအောင်ကြာတော့စန်းသရားသံကတိကနေရက်သွားတယ်။ပြီးတော့ကျမကိုရည်ရွယ်တာလား။ဓမ္မမို့ကိုကိုယ်တိုင်မဲ့ရည်ညွှန်းတာလားမသိတော့စကားတချို့ဆရာကြီးထံမှ ထွက်ပေါ်လာတယ်။
ne pao na se cho bi dai me di san nia kalauk de ne thi twe ya dai minit de ni ga lo chou sait di po ba twa daw me pi lo de phie phie chin ti ni de a set set me twa ti long dan ni thwat po la de chou le lu be le da ga le lo le pe man mu ri sait phui si mu ri shi da bo ai di a kha myo ma khu lo be san nia go mo thai bi စိတ်ထဲရှိနေသည်များကိုတီးထုတ်ပစ်လိုက်တယ်။ဇန်နီယာကလောက်လေးတွေတစ်စစ်ဖြစ်ပေါ်လာတဲ့တေးသွားတွေအပေါ်မှာစိတ်ကိုလွတ်တင်ထားလိုက်တယ်။မကြပါဘူး။စိတ်ထဲကအဆိုင်ခဲတွေလွင့်ပြောက်ပြီးအရင်လိုပြန်ပေါ်ပါသွားတယ်။အစတော့တာမန်မှာပဲ။ဒါပေမဲ့ဒီနီးကအလုတ်ဖြစ်မှန်းသိတဲ့အချိန်မှာကုသနေတစ်ခုအနေနဲ့ကိုအသုံးပြုခဲ့တော့တာ။နကောသမီးဆရာစီလာပါဦးကိုရစောင်းနေလျက်မှဆရာကြီးရဲ့ခေါ်တဲ့ကြောင့်မသိမသာလမ်းကြည့်မိတယ်ကိုရဲ့မွေးချက်မှုတွေအားလုံးအပေါ်ကိုဘာသာဖွင့်ထုတ်နိုင်မဲ့နီးလန်းကိုဆရာတင်ပေးလိုက်မယ်တန်တရားမဖြစ်ပါနဲ့ဒါဆရာကိုယ်တိုင်တွေးရှိထားတဲ့နီးလန်းကောင်တစ်ခုပါကျမထိုင်ရကမထမိဘူးမထရဲတာတဲ့ဆရာကြီးအနည်းကိုသွားဖို့ရှက်ကြောက်နေတာဆိုရင်ပိုးမှန်ပါလိမ့်မယ်ဒါပေမဲ့ဆရာကြီးကကျမကိုဒီအတိုင်းပြစ်မထားခဲ့ပါဘူးဇန်နီယာကောင်မထလာပြီးကျမကိုပွတ်ထူတယ်ပြီးတော့ဇန်နီယာရှိရာစီဦးဆောင်ခေါ်သွားပြီးကျမကိုအထိုင်ခိုင်းတယ်ဘာတစ်ခုကိုမှငင်းဆန်နိုင်စွာကျမမှမရှိခဲ့ဘူးဘာကြောင့်မှန်းလဲမသိဘူးအယုတ်ကလေးတယောက်လို့ဆရာကြီးအလိုရှိရာလုံနေမိတယ်ဆရာကြီးကကျမကိုခုံမထိုင်ခိုင်းမိမဲ့သူကိုယ်တိုင်ကတော့မထိုင်ပါဘူးကျမနောက်ကျောမှာရက်ပြီးကျမလက်ချောင်းလေးများကိုအုတ်ကိုင်းကစန်းနီးယားခလုတ်လေးများပေါ်တင်ပေးထားလို့ကျမခန္ဓာကိုယ်ကဆရာကြီးရင်ဝင်နဲ့ရောက်တယ်လို့ဖြစ်သွားတယ်သို့မဟုတ်ဆရာကြီးကကျမနောက်ကျောကနေတိုင်းဖက်ထားသလိုပုံစံမျိုးဖြစ်သွားတယ်။ကျောပြင်ပခုံးလက်မောင်းသားတို့ကဆရာကြီးရဲ့ခန္ဓာကိုယ်အစိပ်ပိုင်းများနဲ့ထိစက်ကုန်တယ်။ကြက်သီးတို့ဖြင်းငနဲ့တီးသွားမိရဲ့။ဒါဟာကျမခေဘိုးမဟုတ်တော့သစင်းယောက်ျားတူပါ။နောက်ပြီးဓာမျိုးသစင်းယောက်ျားတူရဲ့အထည်အတွက်မျိုးကျမတက်သက်မှာတခါမှမရခဲ့ဘူး။ပုံမစိတ်လှူရှားသွားမိတာကနာနာကပ်ပြောလာသည့်ဆရာကြီးကနှုတ်ထွက်စကားမျက်လုံးကိုမိတ်ထားလိုက်သမီးကြားရတဲ့ဂီတဇံပေါ်မှာပဲစိတ်ကိုနှစ်ထားတခြားဘာမှမတွေးနဲ့တိုးတိုးလေးမှတကယ်ကိုတိုးတိုးလေးပါပြီးတော့ခန္ဓာကိုယ်ပင်မဟုတ်မျက်နှာချင်းဆိုင်ပင်ထိလူအနေထားဆိုတာဆရာကြီးရဲ့ထွက်သက်လေးနှွင်းနှွေးကကျမနာသီးပြားကိုလာထိနေလို့အလိုလိုခံစားနေမိပါတယ်ဆရာကြီးကငြိမ်သက်ခြင်းမရှိပါပဲကျမလက်ချောင်းလေးများကိုအတိုးလျှော့လှုပ်ရင်းဇန်နီယာခလုတ်များကိုလိုက်တီးတယ်ထိုကခန္ဓာကိုယ်ကြီးပွတ်တိုက်မှုတွေကပုံမူတက်ဝင်လာတယ်ကျမလက်ချောင်းတို့တစ်စင်းကြီး၆ကပ်လာပါလေရဲ့ခိုင်းစေမှုကြောင့်လားအလိုလိုပြုတ်မှုမိတဲ့ခန္ဓာဗေဒဆိုင်ရာတုတ်ပြန်မှုကြောင့်လားမသိဘူးကျမမျက်လုံးတို့အလိုလိုမှိတ်ဆင်းသွားမိတယ်ဒါပေမဲ့အန်ကိုတော့တင်းတင်းကြိတ်ထားသေးရဲ့နာနာကိုကပ်ပြီးစကားအချို့ကိုဆရာကြီးပြောနေတယ်ဒါပေမဲ့ကျမမကြားမိတော့ကိုရင်းပရိပခတချို့အားပြိုင်နေကြပြီဘာကြောင့်ငင်းဆန်နိုင်ခြင်းမရှိရလဲရဲ့အဖြေကိုစိတ်ဝင်စိတ်အတွင်းသားတချို့အဖြေရှားနေကြပြီတချို့ကတိုးအားပေးနေကြပြီအံငူတင်းတင်းကြိတ်ထားမှုကြောင့်ကြာလာတော့တကူလုံးမှာတုံတုံရင်ရင်ဖြစ်လာတယ်ခြေရောက်ကိုချိတ်ပြီးနှက်ခမ်းကိုပုံမူဖိကိုက်ထားမိတယ်လက်ချောင်းများတို့ရဲ့ထိစက်မှုကြောင့်ဇန်နီယာလန်လေးတွေထွက်ပေါ်လာနေတာသိတယ်ဒါပေမဲ့ကျမမကြားမိဘူး။မျက်လုံးမိတ်ထားမှုကြောင့်အမောင်တွေကိုပထမမြင်တယ်။
the people in a two mounty go by me arrow. Da mula says him a kind yemu, ane de piaula. Hope by it. The mamma say that a alley, ane navy. Ane nilule, say that de jabby. Say two who see our net la bialy. That's on yes, I'm I am manila. Toya jumbo. Hoyela. Tea do it all. Mopin lamla. Hoying up going in there to Yashi get it. Tea do it in Yama. To do it, yaw yawchi. Beg a mamma did it. I had to choke. Can I go drink way out, laddie? Jama wong in a tire lady. Bido. AJ Talia ma. The regal mew chubby. Jama dwarome. But mock up a little pitcher and get him a tito. Dabby me. The me. The kego. Bago mak a yum sai pet to my trap dog in ava. Sell a sharp lamp to other in ava. Palo yet warally. Dillo call the lane, palo to my chill and yet warally. She knew my delight like money day. Jamasi shall land lavianet. Bamokaya chida new jayari. Bido jamaba como julie ju yaw lavari. Ngon jido. Sabuevo jangere jamaba san ili. Bamokaga. Dugurai lubeye. Jaman na nago to cook up yori. Najai phone punji. See a video find a cool boat halime. Away be lamma, jibo. Golly does he appear mum in it? A jagging at John Drigay, though a chain in ya. Saint that the unwitty got him at the Lulu Lip yanny yet. Yenata didn't in it, mummy, do near my shinny do got. Utan tight. Taylor, down yon door hand banet. Nabe my yin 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 light by la do got stainly. To get out a ya alone thee. Jama a magani sat in la get up. Dilu ngao, a piam canai mau. Kule jowing green pianilu ngao, pian satuela lavas or a twinet. Utan tight chains or any yanni donaima. Twinny ja hot deo lagere. Yaman dammi ni jamo. Wait darling yanga. Light be ma poor obe. Utan tight she ya can number dea lego lanyo lady. A canaga go puin bedo. Tin tada lo utan tight yanaga. A yellow dredge arm navel. She a jane with ungalo. Not a hoop jobby am a hoopoo. She tated a pion lulu round to yellow. Eddie a chain a rega, say my timide. Dre young mabe. A chain nigo nale like dory. Jamako I pamu josage would move with a car. Ain't out at Dona ma poco, dom ho, send you a sea, nowny. Me like a rega, pet and I cheat to cook tappies or ago, delay party. Jama too, come on, tea. Jama a twaje, laje, a biany. See la re ka yaw musa. The carly gun and bagasa udan tie tinny loo. Sava no udan tie ye, quenye, je, piamugo, lapia kami. Time a day, yours on a jama, send out a cuckoo, see where dwaye. Sat outside the side, my utan tie, Ludian as a car beyond it ago. A mamma ten, twill a yare. The child, Mohoba. Tomorrow ain't out there. Don't know my pogo. The million sassanet gum or no sassan ye she tadu. Took a nap, mabe. Yours I got. Hey, who want nouny do? Ale nouny. Let me just say, New Asia, now nearly. Matiula. Hm. Do you hear it? See it about that? Oh. Jama tea like Bobby. Jama ABI Jane about this a jaja tea need at it, Utan Taisido. Three see same mood, same yako, tea like Abby. Tane bet the jaw, nonny, ABI Jane ma. Don't know what the retard south tea media.
Nanya donya dream mabe. Chene along with Jama the Wobba Kebari. Dane went now nego. Jama going a dream way out chicka moose satting eddy. Todia go that Jama ate teta nye. Utan tie young jimugo tile out Jama pian yala nye mare. That's so ye. Mwemate doma joa see a sene. Utan tie see my tau bang with jitty. Jamasigo sees him yet sees him nearly me. Jamaro dami now ye sell at Asia name at pie. Thomas the chin twimmo gaze I let tau ban pilling me. Jamaro, you wear drill like dava. Jamar drill at dagala dila belly. Tubo go go dain twibo nilangaro. Jamama miamia sasa mishiba. Jamar drenching it. Can I go a dabby twida sanya chica moody nebebo? Dabby met two yariga. Shakuro. Pietana, jiji de coop, pilla gay babby. Now nego jama put out a foam my same yago. Utan tigat, hope yari. Bala vole. Palo dale, so ram yoro. Gagashi shini lo lamatida jama me babu. Now we do bedo pasan in it. Thomas go jama pia anid is a rake sari. Jamaya Thomas ne. Club a yabaruma and nanya palani the deponi. Thomas looked in tado the chin. A tan twino studio. Jamas saito tado conja siga sa. A tau tari ne pia lavari. Jama pa nyin I male. Bido ku utan tai dinko tare gabo jama pa lagiri. Mima pa luli. Pari poobins ya shile, ngao pyoza mao. Nezi ya ee, toze ya ngui. Nga di lao luli dem shi tau pa ni ye dane. Pao me ya ma tende nale. Jama ma pyezi ya mi shiwu. Me lo ya ma ga. Ee ma tata tada nebi. Nga dwe shi ni bibube. Dao le nga kana kana pyore. Palau pure pure le me yao. Me a balu me ma le qua. Palu mea dilouti matende me yao nena ni pini yalale. Tao ro tu shimpia nebu malu bao. Soi de ga jama alu me ma muli. Tao le utan tai kura in tini rabe. Ela gobe shen titi yane suelani ram hobula utan tai. Don't be a moom she at Jama Bago, Dinny Legibi. Nadi Bari. May at the Udi out ten, may out yen, I name Mamma Muli. Dill out kidney yen. Now we are go sharp when it ain't Mamma Muli. My very hole. P. My very hole. Hold it. Utan taiga, jama to go long with Dane Jonji. Any chatty go me a pajay dale. Jama ma pee bow. Nane any chatty pagwale. Di me gongaro. Jama say go nene lok no dwale. Pee the ma. Nane any chatty party guanile. Jama moji miro. She was a puny day. Utan tie me along with me. Bido. Me no dream, but I got a tuny jolly. Marulu Bella. The bobble like Bobby. Chach him a Utan tie bum more letter pal lant in me. Doro pure light day. Pure piamala. Nakango kaipi Utan tai nana toga tijin nirago. Pio pialite. Chachime Kaiga wavy lama bogani. Nabe lay sin doabari. Bido raba rodaku a drink or a dim piam mountuari. She can eat a coo. She yawsima. Drigan is yet doye. Yea, yea, Utan tai got jamana kango swan nanny.
Jama alay miyame. Awe sari chup be lady. Then Joe Jinny de Udantai Mialong Yago. A yada can pian jibi. A gong chua mala. Jama a sene pito. Udantai ga. Ganau canau yaw nibi. Ganwe kaliabe now cow goodwabi. Do yan lo jinny de a tea drill be lady. Gamu shuru ne. Jama to go long with Then Joe Puppy. Udantai. งามยานนั่นเองปีรอฮู้ว่าเลยจะมาเบ็ดเทมาเลยทำอยู่พี่ลาเลยไม่รู้จะมาไปลูทิ้งเงี้ยมาเลยยังไงก็ทุรุกิสาเลยมาพยองเวรเลยจะมาอุตันทายจะจำภาษามือกูไม่ติดเกี่ยวแต่เดี๋ยวเลยไม่เว้นเกี่ยว อันนี้ยังไงดีกูเลยมาขันสามีเกี่ยวตัวเราใจไหมอันนี้ยังกูเชื่อหนุนเนี่ยนะอุดากูแค่นี้ใจยามาจะไปทะเลจะมาตาใจมั้ยสู้ชาติอายาคุเปล่าจ้าเลยเดี๋ยวคุณเนี่ยไปจะมาจะไปมาตัวเดียวไอ้ท้องทัวตัวเลยปีหลังน่าจะเช็ดเดี๋ยวคุณเนี่ย จะมาโกรินใส่เวลาเลยท้าด้วยกันอายุที่ใจที่ไกลตัวเลยเทมาเย่จงข้าตัวมุกัดโกลงมาพิเศษตัวเลยตัวอยู่ตัวเลยจงกันเนาะนอกจากทุ่งใส่ลาเลยท้าด้วยกันแล้วมังงูพาวเวนอ่ะตาซาเลยพาลันเจ้าทัวตัวเลยเที่ยงเลยจะจิมิโร่อุตันใจกันอายุยี่เดียวลูตัวเล็กๆปีนี้ตัวจะมีเอาเรื่องงูไกลลู จะมาจับยังไงตัวเลยล่ะไทยงูมันจะเสียสิจานี่เลยน่าจะมุกัสสูบไว้ยามสิแต่ก็มันก็ช่วยคุณเชนที่อุตันไทยพิมพ์มุกน้ำเลยดิอุตันไทยก็ยุ่ยเด็กเขาลูกก็ลงนี่เนี่ยเด็กฮิฮิจีนี่เลยนี่เป็นเล่าใหญ่มิวจิสยานี่สาวผู้สาวเป็นเล่าใหญ่กันเลยก็มา เท่าที่ชาจีสันอุตันใจก็ตัวฟงกูอยู่ก็จะมาเมียนาวิดีโอเด็กคุ้มเพื่อนไปเลยวิดีโอเรามาอุตันใจเนี่ยจะมาฮอตเจอกันเรื่องลงมามาจูทายนี่ไปเลยแต่จะจันทร์ยัยกูเกลี่ยด้วยจะมาเมียนาการอดที่นี่ช้าๆมาเบาๆก้าวมา งามีนี่เลยที่วิดีโอใหญ่ไปบ่มีโอจีเซียนนี่มาเล่าอย่างไรเลยลูกเขาบอกเลยจะมาโกรธไม่ใช่กูเกล้าบ่กูมีโอจีพยศลูกจ้าฮะอุตันใจกูจะมาอันนั้นอยู่ลูกยามันนี่เรื่องกันนี่กังดูคุปีรอต้อมัสกูจะเชิญตัวไม่บ่งเวจีด้วยกูมีโอจีเนี่ยลูกเขยเป๋ยอยู่ดูคุปอุตันใจป้ากูไม่สุเลยป้ากูจริงเสียบ่ วิดีโอเรามาโกลงนี่สิเนี่ยจ่าเรื่องอุมามาอุตันไทยก็ที่นี่ช้าๆปล่อยนี่เดี๋ยวลีอะคุเอริกาวะงาดีวิดีโอปุ๊บชิ้นช่างนี่งานี้เอาเวียนอยู่เจนี่การเรามาคุยเรื่องเล่นนี่เดี๋ยวจะมาอันนี้กูอุตันไทยชิกกันเลยนี่ลูกก้ามามีอะไรรับไปอีก สักคนเนี่ยดีดีเจนอ่ะด่าด้วยกันจะมาวันไปกูพาวันตัวเลยไปซะไปซะนี่ลูกก้ามามีวะเอาไว้มาป้าเป็นเนี่ยกูตีย่ามาโกลงนี่ว่าตักข้ามาไปซะเจ้าคนเนี่ยเจ้าคนเนี่ยด่าเจ้าจุ๊กอ่ะเช่าป้ามีอาสวะข้านากูเย่เนี่ยยาป้ามีอาสวะตี เนี่ยตีใจเด็ดเลยสักสิ่งตีโกลงนี่ตีเจ้าคนเนี่ยเจ้าคนเนี่ยท่าจะมีนี่ลูกก้ามามีอยู่ยุ่งมันจะจูคุยจะจูวิจะจูไหมตอนนี้ล่ะเราอยากมาจะจูไหมไปซะ
ဒီလိုအခြေအနေမျိုးမှာကျွန်တော်ဘက်ကတည်ငြိမ်ဖို့လိုမယ်စိတ်ကအလိုလိုသိနေတယ်ကျွန်တော်တည်ငြိမ်စွာနဲ့အိမ်ပြန်ရမယ်တည်ငြိမ်စွာနဲ့ပဲကျွန်တော်ရမ်းချစ်တော့ချစ်ခဲ့သောဇနီးတဲ့မင်းနှစ်ကုံနဲ့တွေ့ရမယ်အရင်အတိုင်းပဲဟန်မပြတ်တည်ငြိမ်အေးဆေးစွာနဲ့နေထိုင်ရမယ်ပြီးတော့တည်တည်ငြိမ်ငြိမ်နဲ့ပဲသူမကိုဆက်လက်ဆောင်ကြည့်ရပါမယ်ကျွန်တော်ဟာရင့်ကျက်သူတစ်ယောက်ပါကျွန်တော်အသက်အရွယ်ပြတ်တမ်းမှုအတွေ့အကြုံရဒါမျိုးကိစ္စတွေကင်တွယ်တဲ့အခါမှာမယူးရဲဆန်လို့မရမှန်းဆန္နာစောလို့မရမှန်းသိပါလေလက်ရှိအခြေအနေအရလဲဖြစ်ရမှန်တစ်ခုကိုတိဆောက်ဖို့အကြောင်းချက်တွေခိုင်လုံးမနေသေးဘူးလေအပြုံးတစ်ခုအဖော်တထုံးနဲ့တိကျသောဆွဆွဲချက်တစ်ခုကိုတိဆောက်ဖို့ခိုင်လုံးမနေသေးဘူးလေအဲ့ဒီအတွက်ကျွန်တော်စိတ်ရှည်ရှည်ထားဖို့လိုပါတယ်ကျွန်တော်ဘာမှသိမထားတဲ့အခြေအနေမျိုးနှစ်ကုံဘက်ကမြင်နေဖို့လိုပါတယ်ဒါပေမဲ့လည်းထိုအရာကကျွန်တော်အတွက်ခက်ခဲနေပါတယ်သူမကကျွန်တော်နှစ်သက်မျက်နှိုးစွာပိုင်ဆိုင်ထားတဲ့ဇနီးမယားလေနှစ်ကုံမြင်တိုင်းတန်တရားတထွေးကြီးကိုပါရောမြင်နေရတယ်ဟိုရင်ကလိုပဲနှစ်ကုံကိုအဖြူရည်လေးအတိုင်းသာမြင်နေပါတယ်တကယ်ပါအကယ်၍များတန်တရားရှိနေတယ်လို့တကယ်ဖြစ်လာခဲ့ရင်အပြစ်ရှိသူတွေထဲမှာကျွန်တော်လည်းပါပါတယ်နှစ်ကုံတူဦးတဲကိုပဲအပြစ်မတင်ရပါဘူးဒါပေမဲ့ထင်မှတ်မထားတာတွေကအိမ်ပြန်ရောက်ချိန်မှာဖြစ်တည်လာခဲ့ပါတယ်အိမ်တကားကိုအသာဖွင့်လိုက်ချိန်ကစတာပါမွေးလိုက်တဲ့ဟင်းနဲ့ငငယ်ကမေမေချက်ကျွေးနေကြဟင်းနဲ့မျိုးပြီးတော့ဒါဟာကျွန်တော်အလွန်တရာမှကြိုက်နေတတ်တဲ့ငါဟင်းနဲ့တကားပိတ်ပြီးပြီးချင်းပဲထူးဆန်းမှုတစ်ခုထပ်မံကြုံတွေ့လိုက်ရပြန်တယ်ညနေစာအတွက်ငါဟင်းချက်နေတာကိုနေတကားလဲစားမလားဒါမှမဟုတ်ရေချိုးပြီးမှစားမလားအံ့ဩသွားတယ်ကျွန်တော်ပြန်မဖြေနိုင်ခဲ့ဘူး။ဘာကြောင့်ဆို?နှစ်ကုံနဲ့ကျွန်တော်စကားမပြောခဲ့တာကြားပြီလေ။အခုချက်ချင်းလက်ငင်းကြီးနှစ်ကုံစကားစပြောတယ်။နောက်ပြီးကျွန်တော်ကြိုက်တဲ့ငါးဟင်းနောက်ချက်နေပါတယ်တဲ့။ဘာသဘောလဲ။ကျွန်တော်သူမခြေလန်းပြတ်နေမှုတွေကိုရိပ်မိနေတာသိလို့မျက်နှာချိုတွေးတာလား။ဒါမှမဟုတ်ပြင်းထန်သောမှုန်တိုင်းတစ်ခုမစတင်ခင်ခိတ္တခဏတည်ငြိမ်မှုကိုရှာဖွေခြင်းလားကျွန်တော်အဖြစ်မပေးနိုင်သေးခင်နောက်တဲ့အမေတစ်ခုကထက်ရောက်လာတယ်ရေချိုးပြီးမှစားမလားဘာရဲ့မဟုတ်နှုတ်မှအလိုလိုထွက်သွားမိတယ်နောက်ပြီးသူမှမျက်ဝန်းနေစီမှအတိတ်ပဲတစ်ခုကိုလည်းရှာဖွေလိုက်မိပါတယ်တင်ထားသလိုအဖြူရဲတက်တက်ကတော့မဟုတ်ပါဘူးနောက်ွယ်မှာတိုးဝဲထားတဲ့အကြောင်းအရာတွေရှိနေမှတေချာရှာတွေ့လိုက်တယ်ကျွန်တော်အဖြေစကားကြောင့်ခေါင်းကိုညှင့်ပြရင်နှစ်ကုံမိဖို့ကြောင့်ပြန်ဝင်သွားတယ်ခဏချင်းပဲခေါင်းထဲမှာရှုပ်ထွေးကုန်တယ်ဘာကြောင့်မှမသိလူကထိုင်ကုန်မှာငုံငုံကြီးထိုင်မိသွားတယ်ဘာလို့ဖြစ်လာနိုင်တာလဲဒီမာနေလက်ဆနဲ့ဆက်လက်တင်းမာသွားတာကကိစ္စမရှိပေမဲ့ခုလိုရုပ်ကြီးပုံတရံပြောင်းသွားတာကတော့စဉ်းစားဖို့ကောင်းပါလေကျွန်တော်တွေးမိတာနှစ်ခုလုံးလဲတဲ့ပြိုင်နဲ့ဖြစ်လာနိုင်နေတယ်ညနေချိုးတွေးခြင်းဖြစ်နိုင်တယ်လို့ကျွန်တော်ရိပ်မိသည်ဖြစ်စေမရိပ်မိသည်ဖြစ်စေတင်းမာနေတဲ့အခြေအနေကိုသူမဘက်ကအနှင်းငယ်ပျော်ပြအောင်လုပ်ပြီးကွာရှင်းွင့်တောင်းလာတာမျိုးလဲဖြစ်နိုင်တာပဲဘာကြောင့်ဆိုလက်စုပ်လက်ကင်ပြစရာမရှိသေးတော့လဲသူတို့ရဲ့အခြေအနေကကျွန်တော်မြင်ရသလောက်တော်တော်ကြည်နူးနေကြပြီလေဒီလိုဆိုရင်တော့နှစ်ကုံကျွန်တော်လေးစားမိမှာအမှန်ပါလင်မယား꽌ခွာရေးကိစ္စအတွက်ပြိပခအသွင်ကိုမဆောင်စေပဲအခုလိုအေးချမ်းတဲ့အသွင်ကိုဆောင်ယူသွားနိုင်တာတည်တည်ငြိမ်ငြိမ်ရှိနေနိုင်တာငါမင်းမတော်တော်ရင့်ကျက်သွားပြီပဲ
Sì, ma con chi mi ha zone? Sì, ne ma ma c'è per me. Non è nato solo a sempre che si è calati. Ne con te ma. C'è quello che c'è un mio. Ma mi è avau. Da tu mai è tutta la gemave. Tu dai più la che di subazo. Tu non vaga bello don piamu pia male. Sì, ma con chi mi ha zone? Na cango picca la te. Se ne ma. Mi ne conto resaca, tolonga a piewa, si ne zeba. Piro tu maha tamu chini zeba. A man dai pioia yin. Geno ma pia nai mau. Dabbi me pia varome. Gogo minetta torres an idia go. Geno valo anatabi doga bene umale. Tu ma urige chitta mani. Tu ma piosri mugo e usa pia meli. Denota pia se id cuo chalide. Nakango kaitaro genega na genlai. Tu na gen munebe. Si chuga wen lai bari. Yin pian trato. Tamese wega a ten pianibi. Ho yin alo ve o lebo o weda zongo. Sai yin a webo nico. Tin beat hari. Sei nien nien ne jano lewe bì nao ma. Tamwen zi wè tain lai bari. Tu ka. Sei di ngani ma wè gè bì me. Ngali a lè di. Yo. Mien chi sai ma tain nire nè gong a. Jano baga nè ga. Te gu hinne rong kha te bì. Jano lu jai to ngabè hi ma. A me piore ni dai me chetara. A me u fonsa lai di lula. Ma sabu li? Urka piore piore ni dai me chetara e lu piora. Tino te pe yu sa ci mire. Ma sa la cia lu la ro mati bao. Nga hi a toro gu kao ni bari. A sembi la. Tino kao ni piya bi. Tosa dai tame mo hi e chu sanga. Nga pi e ne ne lai de. Biro. A man nai pio ya ye no. Toro gu salu gong lai. Nga hi jai tu pita ja. Subi me. Didika nikon lai ya ga toro gu a sa hat de lo mani. Ujiri me ne chat ta ra ja. Hi ye ga ya da shi de lo. Nana me li o ta re tre. Nanga le tini le muini le. Sa gao na ga da bai pieto le. Sei ma ro dri ni ta ne si ni le. Bondre ya. Geno gu tu ma da kuku pio je ni me. Tu ya gu pio gu a tue le a chen kuku sao ni me yei sa mi le. Tamin sa ni ya ma. Tu ma mi ye mi ang ta pien li le gu cha lai de. Sei gu le a te pien ta lai de. Pio luga. Pio luga gu pio bazili. Ho. Geno baga nego nga hi nero un taiao labiane. Kuni sani do tamilo li miago chibi. Jama lulu wane lamide. Digero. Jama dilo malote mau. Tabi me lo pido agabili. Chibao. Tukamia. Ngai o doro chai de tima ye. Tengjo o chao ni se ne do za nimi a da u ye. Tama zo pian le chep yo bi do nya za go. Ma nyi mi nyu sa tong bi ni ba re. Da ha ku ni ba ka. Jama po ma piang ma le si ni de so re ta bo la. Jama ye piang le la mu. Ho yin lo nwe twe mu re go myo le ni de so re ta bo la. Ma hau ba u. Jamio the Bora Shiresu. Poa maimane palu hotte tomale. To dre when la ro. Jama lay down with yochi chalkalai. Hotte ganemada ureng would jugare kanzamuga yinwa sootelai. Jessa laida kuni eh. Say tema toru piomi. Long edo naiba ningega jamae kanzamu. Say de. Nalona. Athenia. Along a cabab, yamata babe.
มาเที่ยวมาชาฮอเทลที่ตะลุงกูนี่ยาวเลยแต่ไม่จ้างเงินกูนี่ชินี่เด็กคันที่อยากเลี้ยดูเส้นเล่วันตัวเลยทัวร์ยาวกว่าเดียวเว้นสิ่งนี้พี่ตู่จะมาก็เสียใจเลยคันนี้กันเลยช่างจีนี่อะไรจะมาคันก้ากูจงพูดมีชัดเจนเสียงเสียงจริงไรด่าเลยแต่ไม่เอาลงมาพี่เขียวเจ้าบ้าจะก้าที่เด็กตีจะเสียงเล่นนี่ตัวตัดตีตาละกันเลย จะมาเมียลงเนี่ยด้วยอะไรมาสู้รู้ปะแต่ส่วนตัวเมียกูเองอาจจะมาก็สู้มือตัวเลยไหมแต่ยาป่าตัวเลยไหมจะมาลงคันไหนชิมามหอบผู้ตอนนี้เวคันเนี่ยมาที่ยาวเจ๊งงูแกยังเลยแต่เนี่ยไปทางเนี่ยแต่ยาลิสุเร็คันเนี่ยก็จีบีเมียยี่เดียพยายามสีจ้าแกยังเลยจะมาเปล่าที่เมียสั่นนี่นายออกมาเลยมันนี่นายโน้ลี กูยังเชื่ออะไรเลี้ยวจ้าแต่ชาไม่มาดูเนี่ยพี่มิวเนี่ยไม่เข้าใจมาจะมาสั่งมันในไหนเงี้ยแต่เนี่ยเป็นอันกูเจี๋ยลายล้างกูเปลี่ยนอะไรเด้จะคุยเรื่องที่เชื่ออะไรเลี้ยวจ้าก็จะมาเชื่อกูยาวนี่บ้างไหมง่ายเรื่องกูคับบี้กูเนี่ยเป็นการเรียนเทปไปเลยเด้จีบ่าว เฮ้ยเนี่ยทำไมโอเนบีเทปีเรื่องโอ้จะเพ่เพ่ซาเลยทำไมซาเนี่ยกูเนี่ยมีนาเลี้ยงกูจีบีมีเยรูอัลลูลูเวดีลาเลยปาลูมีกูเนี่ยมีนากะคุ้มใจมาเปียกเกสเซนี่ยาลาเลยปาลูจะมาเช็ดจุ้ยเนี่ยทำไมเนี่ยเฮงกูซาโรมาเปียกเกนลูจะมาใส่มาขันซาเนี่ยยาลาเลยแต่ก็เลยเปียกเกนี่บาร์เลย กูเนี่ยเล่าชามุเมียน่ะเมียเล่าอาลุงอ่ะจีเซงานี่ลูกจะหาตีแบบป่วยน่ะล่ะใช่ไหมจีเจนเล่าชาด้วยจะมาหมาด้วยกันบิดาพอลูกใส่เนี่ยมีดีลูกเล่าอย่างไรจ้าเลยป้าจะมีดีลูกเห็นกูกูเลยเช็ดจุ้ยกูเลยคุกเข่าไปเลยจ้าเลยจะมาเจเน่ปูเล่าหน่ะเลย กูเนี่ยมารอบ้ามามันติดชาบูมาหูดีบ้าบูงาจ้ามาพี่มาบูที่เห็นกูเสียมาชาบูงาจ้ามาพี่มาบูจะมาใส่ด้วยจุ้ยบริบขาดเนี่ยเววัดตัวเสียมาไปกูเนี่ยขนาดกูเช่าเล่าชาด้วยตัวบีกูเนี่ยเล่าช่างเลยสักเนี่ยต้องกูด้วยไปรอเลยไปนักข้า เนี่ยจอรุเลยสักเนี่ยสักเนี่ยจอสวยกว่าเนี่ยทำไมสานี่ยามาไม่ตีน้ำเลยสวะกูเนี่ยกูกูกูจีเลยจีเนี่ยเสมาไปจอรุน่าจะยิ่งต้นสวยลาบารอเลยดีใจปูเปลี่ยนทำมาเลยกูจะเชื่อเลี้ยพี่ตัวเดียวกูเชื่อเส้นพี่เอาจอรุสาวยงลาลาบ้าดีใจน้องกูเนี่ยจำขนาดไหนน้องว่า ซาเลอร์ซาทำไมประกันกูมีลงผิวกะจีเลยปีรอน้ำมันเลยนายนั่นเลยจะมาเอางี้จีเลยปีรอท่านี่ยามาอยู่จูบอย่างวงเงินเลี้ยจ้าตัวบาร์เลยกูนี่ที่เรามาดีเวงาออกขอบีจะมาพี่ไหลตัวเลยจะมีมามาเตียนเซเซลูดิอาลูแต่กูลงตรงกูบีจะเซเซตรงยีนี่บาร์บี ที่เรามาอันนั้นจะมาป่วยทุเรศจอร์ดิสเวนี่ลูกขนาดกูว่าตัวร้อนเนี่ยจะมาเล่าป่วยยังมาเล่ากูนี่กูนี่เขามาไกลมีจะมาเล่าหนูเลยไม่ยากหรอกเปล่าน่าจะตัวแกไว้กูนี่นะเขามาตัวแม่แม่ดิทว่าจ้าล่ะเลยแต่แม่มาเลยซาลาซาทำไมเล่าหนี้จ้ามาตัวแม่ดิเซ็งซีล่ะเลย แล้วเด็กต้องกูดว่าเราไหมกูแค่น่าใส่ไปนี่ต้องฆ่าในเราไหมตัวแม่เรศีจานี่เลี้ยมาจอดเรศวยนี่เราไหมแม่เรศีจานี่จะมาจะจอดจอดอันนี้มีเลยกูนี่กูนี่ชอบแบบเสียงแบบตั้งเงี้ยนี่ใช่เลยกูนี่ขมยาโรจะมาขอแต่งกูจ้าไหนมีมาเทนอ
ရိုးရိုးပြောလဲကွာပေးမှာပါသနီးတဲ့ရဲ့ဘာကြောင့်များခုလိုလုပ်ရရလဲကျမစိတ်တွေထိမနိုင်ခြင်းတော့ဘူးမကြခဲ့ခြင်းတစ်ခုအထိမှန်တဲ့ထင်ထားတဲ့လုပ်ရတစ်ခုကမျက်မြင်ကိုယ်တွေ့ရင်ဆိုင်ပြီးတဲ့အခါမှန်လားမှားလားမသိတော့ဘူးကျမနဘေးတမန်တလေးမောင်မှာကိုနေသေးနေပြီ တေးအောင်လဲကျမပဲအစိတ်ခတ်တက်လိုက်မိတာသူလိုကြိုက်လာတဲ့ငါးဟင်းထဲကိုမှအစိတ်ထည့်ပြီးကျွေးလိုက်တာကျမကိုယ်တိုင်မဲဟင်းကိုသူ့ပကံအတွင်ထည့်ပေးလိုက်တာသူစားနေတာကိုပဲဘေးမှာတစိမ့်စိမ့်ထိုင်ကြည့်နေခဲ့တာရက်ဆက်လိုက်တာလေလူမဆန်လိုက်တာလေသွေးလုံးလုံးနဲ့ရုပ်ပြက်စင်းပြက်မချိမဆန့်ဝေဒနာကိုခံစားရင် တမရှိမှာပဲအသက်ထွက်သွားခဲ့တာဘဝမှာတစ်ခါမှမကြုံဘူးတဲ့ဝမ်းနဲ့ထိတ်လန့်မှုမျိုးနဲ့ကျမငိုးနေမိတယ်ခွဲမလွတ်နိုင်ခြင်းများစွာကိုကိုကိုယုံမုန်းခြင်းများစွာနဲ့ချူသန်ပါအောင်ကျမငိုးနေမိတယ်ကြံငေးပေါ်မှာသွေးတွေဟိုတကွက်ဒီတကွက်ကိုနေ့ခံမှာကိုပေါ်မှာလဲထမင်းလုံးတွေကပ်ညစ်ပြီးသွေးမဲတွေမြင်မကား ကျခုတော့ကိုနေ့ခန္ဓာကိုယ်ဟာလုံးဝအုတ်တုံးလှုပ်ရှားခြင်းမရှိတော့ပါဘူးကျမကတော့ခေါင်းငုံကငိုကျွေးနေမိတော့မယ်ယူကျုံးမရဖြစ်မိနေတော့မယ်မျက်ရည်ကိုတုံရင်ကိုနေ့ညက်နာစီမဝင်မရဲမော့ကြည့်မိပြန်တော့ကျမယောက်ျားကခုချိန်ထိတိုင်အပြစ်ကင်းနေတော့ထိုးစင်မှာပဲကျမနှလုံးသားထဲကို ထူးရတဲ့အတွေ့အကြုံရောက်လာတယ်။ကျမအတန်းကြာအောင်ငေးမိသွားတယ်။ဟုတ်ပါရဲ့။ကျမဘာမှလို့လဲ။မမှားပါဘူး။ကျမလို့ရမှန်ပါတယ်။ကိုနေ့ကိုဒါမျိုးပိုင်ယူထားခြင်းလို့လူမျိုးလှုပ်လိုက်တာလေ။ဟာဟာ။ချက်ကက်ကက်ရေးလိုက်မိတယ်။ဟုတ်တယ်လေ။ အခုဆိုကိုနေဘဲမှာသွားလို့မရတော့ဟိုကောင်မှစိတ်လဲနေလဲသွားတွေ့လို့မရတော့ကျမကိုအခန်းထဲထားပြီးဆာရေးကုန်မှလည်းအကြာကြီးထိုင်လို့မရတော့အခန်းခွဲအိတ်လို့လည်းမရတော့ဟာဟာဟာဒီတစ်ခါတော့သဘောကျကြကိုယူလိုက်မိတာပါငါပိုင်သွားပြီအခုမှကိုနေကိုငါတကယ်ပိုင်သွားပြီ ကိုကိုကိုသဘောကျကဦးလိုက်တဲလိုက်ရင်ကိုနေမျက်နာကိုတွှွှွှွနန်းလိုက်တယ်ပြီးတော့တစုံတရာအတွက်လဲယခုမှစိုးရိမ်စိတ်ဝင်သွားပါတယ်ဖះကြီးခုနငိုယူအော်ဟစ်နေမိတဲ့ကျမအတန်းကိုသူများတွေများကြားကုန်ကြပြီလားမိဖို့ကန်းကတော့တကားအလုံးပိတ်ထားလို့ကိစ္စမရှိပေမဲ့အိရှိကမြန် အလန်းကြားနဲ့အင်းရှိထွက်ကြည့်တော့ဝရန်တာတကားကပွင့်လျက်ရှိနေတာမှုစိုးရိမ်သွားတယ်။ဒါပေမဲ့ဝရန်တာစီခြေကျပြီးပြီးချင်းပဲထိုးစိုးရိမ်စိတ်တို့ပျောက်ပြဲသွားပါတယ်။ပတ်ဝန်းကျင်ကစူညံကောင်းတော့အင်းရှိလမ်းပေါ်မှာလူတွေသွားလာနေကြတော့ကြမ်းတိုက်ခန်းနေမှာလဲသူ့အယုံနဲ့သူရှိနေကြတော့အချိန်ကညာရှိနေအောင်ထိုးမယ်မထင်သေးဘူးလေ။ ဒါနဲ့ပဲဝရန်တာတကားကိုအသေးဆွဲပိတ်လိုက်တယ်။ကလတ်ထိုးပြီးတိတိလုံးမှရှိရှိသမျှလိုက်ကများကိုလည်းတင်းနေအောင်ဆွဲပိတ်လိုက်ပါတယ်။နောက်နေ့လိုက်ကတွေထပ်တရမယ်။ကိုကိုကိုပြောရင်မိဖို့ကအတွင်ပြန်ရောက်တော့ငကူပုံစံအတိုင်းကိုနေကကျမကိုစောင့်မျှော်လို့နေတယ်။ဒါနဲ့ပဲကိုနေကိုတန်ရှင်းလှုပ်ပေးအဝိစားလဲပေးတယ်။ ပြီးတော့မူလအကျန်းစီအတိုင်းရေခဲတရာကြီးတဲ့ကိုထဲ့ဖို့လုပ်ပါတယ်ရှင်းလင်းထားပြီးသားမှုအထွေထွေလုပ်စရာမလိုပေမဲ့ကိုနေ့ခန္ဓာကိုယ်ကိုအတွင်းထဲ့ဖို့တော့တော်တော်ခက်ခဲခဲ့တယ်ဒါပေမဲ့လည်းနောက်ဆုံးတော့ကျမလုံနိုင်ခဲ့ပါတယ်ဒါတော့ကိုနေကငြင်းငြင်းမနေချင်ပါဘူးခေါင်းကဟိုဘက်လဲကျဒီဘက်စောင်းကျဖြစ်နေလို့ငြင်းအောင်တော်တော်လုပ်လိုက်ရတယ်ဟောကြည့်ပါ အင်းကြီးတလေးနဲ့ကိုနေပုံစံကဘလောက်ကြက်တည်းရှိလဲ
ดูเรื่องนี้ไปเท้ามีท้ายในบงการเกะกะลีลีล่ะเนี่ยนาทีในบงการเลยจะมาเป็นเช่นพื้นจีจีเสจีนั่นสิแม่นี่ท้ามิวคุณรู้กูนี่กูเช่นมีจะมาหน้าท้าไหนแก่บ้าบีไอ้ยี่ดีจีจีเนี่ยจีนี่ไหนแก่บ้าบีเช่นมิวจะหาเรื่องเปล่าไหนแก่บ้าบีพลักจีนูหูกล้องไหนตัวเลยแต่เสร็จไปจะมาไอ้ยากูเลยสิ่งที่ตัดใจอันนี้กูช่วยเลย แต่มากูเนี่ยพาลูกอะไรไปกูตัวจริงเลยพาพี่จริงเลยจะมาตีนี่นายไม่รีจะมากูเลยหลังคนนี้จะมาลูรอลีจะมาอะไรลีกันแต่เราเพื่อนไรจานเนี่ยกูนี่มีนี่อะไรไปเลยพาเราเก่าอะไรแต่เลยปีเดียวจีกันแต่เราเขาเล่าสองที่เดียวเลยเดไอเนี่ยก็ไอคนนั้นเราโง่เลยไอสิ่งนี้อย่างเพื่อนเนี่ยเนี่ยเราไอแม่กูเนี่ย ที่ค่ะจะมาบัวเย่พานี่มาเลี้ยงลูกไม่ยายจีนูเว้นนี่ยังลีดีปอฉันเลยจะกูนี่เย่ลูกฉันก็จะด่าพ่อไม่พี่นี่ยาละกูก็จะมาตรวจที่เบสีนี่ละดีดีข่าวนี่กูน่าเป็นมาทั้งตัวบ้านนี่หรอกกูนี่เย่โน บ้าเบี้ยมาเอเซมูจ้าจะมาสักคะแนนแล้วนู่นด้วยอะไรจะท่ากันจีไรต่อไอ้ยังเข้ามาเยี่ยรีสูนี่เลยนับวิจังเงินจุ๊บยารูบมาเลยหูมาดีมาสีจานี่ต่อเจ้าสีจังเงินลิมยาอุดตัวยาเลยทัวยารู้ยังมีพี่ข้างยังก็จะมาหนีน้ามาสีนี่ต่อสีเกิดติดใจสิมาเฮ้ยไอ สิ่งที่ได้ยินเอาใจแต่เนี่ยมาเจริญสิ่งสิ่งสิ่งจ้างงานนี่บ้าเลยที่แล้วตัวนี้พ่อหมอเลี้ยงยันท่าพูนจีไรต่อฮะฉันมาคุยเห็นนักเรียนลูลูสุดตัวมีเลยมีอะไรมีเงินก็จะมาคุยทุบตัวสิ่งเก็บบ้าบีสิ่งที่ได้ยินแล้วสิ่งที่พี่จ้างงานนี่บีนั่นยังมาคุยเทรนนี่ตัวสิ่งเก็บมี กูเนี่ยขนาดกูว่ากันยี่นี่เลยสิ่งเก่งมึงนี่มาคุณรู้สิ่งเก่งยี่พี่เอาใช่ไหมซูมินี่จ้าบีปีรออากูจะเสียเสียสิจานี่จ้าบีพับพี่จ้าเลยสิ่งเก่งที่จ้าก้าวยานี่เอามาเป่าตัวละล่ะนับวิธีเก่งเลยก็ตัวบีเมียเล่นหนูพี่เอาไว้ก็ตัวใหญ่ เมียเล่าไม่มาเข้าตีเนี่ยนี่บ้าพี่เอาไว้ตัวละบ้ามีพี่อันนี้ไปเลยจะมาเปล่าจะเอาไอ้พี่ตัวมีเลยมั้งตีมีก็เป็นเช่นกันเลยก็พี่ตัวละเลยมั้งตีเชื่อลงพี่เอาพี่จะตัวยมหกกูนี่ขนาดกูรีเมย์นั่งเฉยจะมาพี่จะมีอะไรดีท้ายนี้เนี่ยปงเซงอารมณ์มาพี่ตีบ้าท้ายแม่กูนี่ ข้านากูอยากช่วยนี่อะไรมาปุ๊บเอ๊ะเอ๊ะติดลงลูกอันนี้โอเมริสเวล่าจ้าบีสู้ๆงาป้าเนี่ยนะคะพาลูลูเล่าอย่างแม่มาตีอย่างยาวๆแค่ตัวบีจะมาเอ็งเสียพี่ทว่าไรเด้แต่เนี่ยพี่พูดไม่ใช่ไหนเนาะอาเซมพี่เอ๊ะเสียงนี่ยังท้าเลยจะมาเองอ่ะคุณผู้ชายนี่ดึงเงินไว้จะหนีบี นายว่าเราจะเอามีเพียตัวเกเรสุราตีจ้าบีเรนนาร์กาโกสวยเพื่อนเนาะพี่มาเลี้ยงนี่วงเงินจะมาสิพี่ยาวเลยมีเลี้ยงสูงลุลุแล้วเนี่ยก็ท้าเลยยาวไปเลยแต่เอาจารอมาเรนดาสิทวดจีเลยเล่าชาตัวลาดูเรื่องแล้วมามาชิมเนื้อบุแต่พี่แม่ป้าเวงยังอ่ะแต่เดียกเก็บไว้ที่เนี่ยชิมเนื้อมา ชีเรเรตายจีสิมาแม่แนวว่าไอ้อป้าเว้ยช่วยกาไปถ่ายแต่แม่แม่แนววารุเย่เบจิงก็เข้ามาไม่มาไอ้ดูเอาเวลานี่ได้ด้วยลูกอาม่าอาม่าจะมาแต่แม่ดูแลละตัวกาไปอายุมือชีดละมันตีบขอแต่งกูจะพามามาจ่ายเอาแต่เนี่ยแต่งกูมีงานทักขอไรเด้อ อาม่าที่เรามาแล้วก็ยูบีโฮจีจีลาเลยอาม่าดีมา
这么个几年嘞，面龙女个那么来内幕一撇吧。哥哥哥让咱的呀撇大笔，我几米来得嘞？没变你的了嘛？哪来帮我们呀不？把来收到的包没我的喽？没变你了啦喽？你老妈都爱准备来这边，考验别人。俺儿子嘞，这么帮咱我这边。มาเปลี่ยนจังลักขาเปลี่ยนไปเลยจีเจ้ไทยแลนด์ตัวใหญ่ไปแรนดามาชัดเจนจุดเปลี่ยนวันไปอินโดเรกูชาร์เลยใช่มาเลยเมื่อวันนี้ดันซีวันละกูมาเลยพลูเปลี่ยนจ้าเลยมีอย่างงาเดินเนี่ยเปลี่ยนจ้าละพี่อายงาภาษาลุยมาเลยจะก้าวกูพูดมีเอาจากกูเปลี่ยนเส้นเลยเด้จะมาดูคะแนนกันยังเอาไปคะงะอีได้จีไปเชิญตอนนั้นมวยคะมามีไปเชิญอะไรตัวบ้างไหมแต่ข้ากูทุเลาะจุ้ยแม่มาต้องเปลี่ยนมือกูตลอดเนี่ยมันใจเอาแต่เนี่ยเป็นนักเรียนทัดทุเลาะเด็กทีเรามาไหมลาบีลาบีสุดแรกแต่ข้าโอ้กูหูจุ้ยแม่สีมาตัวรู้ใจยัยแต่เอาใจรอแต่ข้าจะพูดนะงูจ่ายไปอันที่มวยมีนาโกมีมีจีอันที่มวยมีเปลี่ยนนี่ละล่ะเอ๊ะมันมีมุดอลูดูโลจะมาโกสู้ใส่จีเลยพี่รอมาอ๋อตมีนี่ก็เฮ้ออันที่มวยอันที่มวยเราเองมีละล่ะล่าเรื่องตมีเอ๋บ้าไปเลยตมีเราเองมีมันละลูล่ะเขาเดี๋ยวตั้มไม่รู้แค่มีมันล่ะลูกอ๋อถ้าสูบพิวส์ที่บ้านมีอะไรนี่ล่ะอีบีซีก็พงศ์อะไรเลยตั้มไม่ตัวลาจีไปเลยไหมจะมาใส่มาที่กันเนี่ยจะใช้พี่ตัวเลยมาพี่บ่าวอีบีซีก็พงศ์อะไรมาพี่ผู้ตัวเลยจะมาอีล่ะลูกไม่ยาวฟงเนี่ยมาสิล่ะตั้มไม่ใช่อีบีซีฟงนั่นไม่ใช่ละไม่ใช่อันนี้มวยฟงก็ไปไหมฮะใช่ใช่เดี๋ยวอันนี้มวยยากเลยมั้งสันเนี่ยแต่มีเป็นแรงกว่าเลยไหมเจ้ากันท่านยืนเนี่ยจะมากูอันนี้มวยกันน้ำเลยนายจะรู้จีเลยปีต่อปีเต็มท่านยังไม่ใช่เลยจะมาสิเนี่ยจุ้ยหอบไปเนี่ยช่างจ้าในเรื่องเนี่ยนะพยอพยเอเวซ่าสาลีกูจะคุยเกี่ยวกับตัวจีเนี่ยลูกน้องสบีก็พี่อาเกียปวดจะผูกเปลี่ยนอ่ะแต่มีนี่ก็แล้วล่ะสาจะมาเชื่อแล้วนี่จะตัวเลยนี่ก็เหรอแต่มีก็มาเลยอันนี้มวยเล่นไม่จีบไปเปลี่ยนพี่ไล่ไปไหมเมาเนี่ยเล่นไม่ดีบ้างล่ะจะมาใส่มายาวยาดีข้ากูมีจะไปแม่เจ้านายจงแต่งงานยังเอาเที่ยงตู้เล่ากี่สานเนี่ยขี้ถั่วตัวเองนี่มวยใช่กูยี่เบล่ะฮู้เก๋อันนี้ไงสาวไงยี่อันนี้มวยมีนาโก้แก้ไขจีไรดีแต่เนี่ยพี่พูดรู้กูมาช่วยยาไปแม่คู่กูก็รอเสียมาแต่มาตาพี่นี่บ่มาไปแนวอ่ะพี่รู้ตั้มไม่ใช่มาทัวร์ด่าเลยจ้าไปสู้อันนี้มวยอ่ะตั้มไม่รู้มีชีจ้าอุลาวเทนี่ละกูนี่ไม่มีชีละบ้าตั้มไม่อยากชีบ้าเลยตั้มไม่เนี่ยใจมาเกาหลุนแนวว่าเปลี่ยวเลยคู่สู้อันนี้มวยฟงสันน้อตั้มไม่ที่เอาเทเลจ้าอีมันเนี่ยเซมเปียแนวว่าคอยหูมาเลยตัวเอาจานเนี่ยตัวไปชีละฮะแกอันนี้มวยแต่เปลี่ยนชายเองพอเปลี่ยนจะเข้าไรบ้างเลยแต่เปลี่ยนชายเองพอเปลี่ยนจะเข้าไรบ้างเลยอันนี้มวยปงจังอ่ะคนเอ็มมาสี่จิ้มสี่จินเถอะจะมาปงจังกูจีบีจะมาเยี่ยกูสวยงี้ตลอดไปข้าเนี่ยเปลี่ยนยาวด้วยยังจะเปลี่ยนจีมีละก้าคนนี้คุณน่าทัดอ่ะสู้ดูว่าเปลี่ยนเลยมันลาได้บุ
Tapi mereka tema ini dorong kan nabi. Jauh biar utah si mana ya dorong jauh nabi. Ngapa lo yang le? Ngapa sah lo yang le? Ini tu cuma ayah aku kau biar kan nabi terlai de. Cuma dekan nabi kau biar ni lah pide tu. Mika biar lah boleh mesti. Tiga laga ibu siu kalau mampir. Madu ma ia ini aku main lalu mampir. Tak suka lalu amle. Si kereta dah ok sahutin. Aku le ezong kalau mana selinai pelung taralu. Mau ane miabi fuse di barang miab piat warala. Fuse piat laut desu eno cuma lalu nai mare. Ingan orang mili mili jangan cuma pada leter lalu kerabe. Wah ulah pelajar aku jubi, pius ko ayam puncil aite. Aduan pius tu apa mana bau? Tama mau mikalau deh ma piat nasi ram yosoyo. Wenai amam yalo mikalau kane piat ram yosoyo. Tane we mikalau miago, wah ulah ne cuma lay puncil. Tane ya piat lau siam miorom aduan ya bau. Jo pujin lau ni. Aye biar dia jemu macam tu ya, biar dia gak bau mama. Tuh tu soal no, tapi ya pi siapa macam ku dah cemar lor eh. Tapi mereka aku teja topi lade. Biar pernah mampu biar ni dia ku sen lagi le. Dari lawan tu amit dah bau mian eh. Tapi saya tenja main mian gak. Lega aku ni ya macam sibis si ni bar. Tegak atau muka cabe kalau betul dalu, tapi milikah tuan tu orang lain deh. Jangan kau mui terus saja. Lihat kau yang tuan masih muda mian ni, muda bau mian ga, tu ni ane tu, dan si ga si ni jare. Jaja masih alai ya bau. Ingali akhirnya tahu apa masih tarik muda bau ni kuku cuma tuir deh. Tu apa mati jah main kuku ye. Dua ya pure ku ya gu dua ya le. Bapa aku kan jero, tu pure yang dua dah ga isen ni bari. Suatu cipe me cumi ya bu. Tane be, balan le wau le ne kelan tu cipe jauza lai de. Lu yang lu la le, suatu jero me ya biang. Wau le piya gu dua gu tak tu te le, tak kelan le. Lau la re. Ho, tuat la bi. Bien go tuat la di so yong le tuat la bi. Ayin ta le fius ka po lau la bi. Dane we go go de che bien ya yin. Wau u le go duen ta tu lai do. Pao ngane mi dan de ku ga. Jema mi lo te ma na duen do dai. Jie di lao mi doa re. De go lo jien su doa ye. Cuma kan aku luar tuat tuara aku ti lade. Lagi ane pergi lade, uga uang tu kuye aku edan aku, nak sounjai jalan yare. Biro cuma, bahama mati ro. Tengah aku bahama mati ro. Cuma mati jenui deh ma. Tak dulu lade ayam niaga. Wong ane atas ni jauh Thailand tuat suri ye alik. Lau siap je luar dah. Cuma ini bercakap dengan tuan memeti kere. Tatkah saya sudah keliling dunia Thailand juga, oh hebat. Tuma suka entah doa yang kita dah marasin. Cuma pelajar jauh jodi ya tuan lari dah amnya jauh. Luar tuan pula luar dah. Biro. Cuma ni niro. Cuma ni tu. Lega kau ni tuan mah. Atau jangan mikir laut kuma terse, mungkin terpian mian pun ni jari. Tapi kalau ku train ni mana, piut jari mikir laut mian juga. Naya mah train le koye, mungkin terpian mian pun ni de. Lepas itu siwe ni de juga terdahit dalam hal le, mungkin terpian mian pun ni de. Biro, tua tema, show around ku hal le. Tak aku me, cuma tidak tak aku me. Tidak cuma bapa cuma tidak. Cuma cakap ngumi lagi.
ဒီထဲမှာကိုနေရှိနေမယ်ကျမသိပါတယ်။စိမ့်လေလေရှိနေတယ်။ပြီးတော့သမီးလေးဆန်ဆန်လည်းရှိနေပါတယ်။ကျမဘလို့မျက်နာမျိုးနဲ့ဆက်လက်ရက်တီရမှာလဲလေ။အခုအချိန်နေအတွက်ငုတ်ချလိုက်ချင်းကသာကျမအတွက်အကောင်းဆုံးထွက်ပေါက်မဟုတ်ပေဘူးလား။အနီးနားမှာကျွတ်စီကျွတ်စီအတန်နေကြားလာရတယ်။အရင်ဆုံးကျမကိုဂယုနာမတက်ကြဖို့တောင်းပန်ပါတယ်ဂယုနာမတက်ကြပါနဲ့ကိုလေကိုပြန်တက်တဲ့မိန်းမတယောက်ကိုဘသူမှဂယုနာမတက်ကြပါနဲ့အဲ့လေသူလည်းဒီလောက်ပဲမှတ်မိလို့နေမှာပါမဟုတ်ဘူးဗျအမှန်ကသူ့မှာလှုံ့ဆော်မှုကုံသွားတာလှုံ့ဆော်မှုပြန်ရအောင်နောက်ကျရင်ထပ်ဆောင်နေတယ်ကိုထင်ရကိုပြောသောစကားတွေကန်းချိန်မှာအရင်လိုပဲထွက်လာကြပြန်ပါရဲ့တယောက်ကခတ်တော့လဲခတ်တယ်ဗျလှုပ်ဆော်မှုရဲ့သဘောကကာကရှိရဲ့စိတ်မှတအားမွန်းကျက်နေပြီဆိုသူ့ဘာသာပြန်ထွက်သွားတဲ့သဘောမျိုးမိန်းကလေးစိတ်မှတအားမွန်းကျက်သွားတာခုနခမည်းတော်လည်းမြင်တာပဲအဲ့ရောဖက်တက်နိုင်မလဲဗျာသင်းမောမှမလာသေးတာစောင့်ညအောင်ပေါ့မိမတူရဲ့ညီးသွားတန်ကိုကြားရတယ်သင်းမောကလည်းကြားတယ်နော်ဒီကကိစ္စတွေမပြည့်ပြတ်သေးလို့နေမှာပါအလုံးတိတ်သွားကြပါရဲ့ဘယ်လေဘက်စီမျောကြည့်နေတော့မျက်လုံးတွေကရီဝေဝေထိုးစင်မှာပဲတယောက်ကအလုံးကြောက်အော်ပြောတယ်မဟုတ်သေးဘူးဗျဒီအကိစ္စတွေပြက်မှဒင်းမောလာမယ်ဆိုကန်းချိန်မှာပဲကျုပ်တို့အချင်းငုံသွားလိမ့်မယ်လုံဆော်မှုဆိုတာကလည်းခုရောက်လာလိုက်ခုပြောက်သွားလိုက်ကျုပ်မြင်တော့ဒီမိန်းကလေးမမတ်မိတာတွေကိုတခြားလူတယောက်ရဲ့ဖွင့်ထုတ်ဝန်ခံမှုကလည်းကျုပ်တို့ရရှိနိုင်မလားအားလုံးရဲ့မျက်လုံးတွေကတပြိုင်နက်စိုးသလိုမျက်ခုံးမြူအဖိုးကြီးထံရောက်သွားကြတယ်အဖိုးကြီးမျက်နှာပြက်နေပြီဝိုင်းကြည့်နေသောမျက်လုံးတွေကြောင့်မဟုတ်အစ်စ်ရောက်လာတဲ့လူတွေကြောင့်နေပေါင်ခင်များတို့ကဘယ်ကရောက်လာကြပြန်တာလဲယထာကဒီဟိုးပဲဆိုက်လာလို့လေထိုးအတန်ကိုကြားလိုက်စင်းနှစ်ကိုတယောက်တုံတက်ခါသွားတယ်အလန်တကြားမော့ကြည့်တော့ပေါမောက်ကဥခင်ဖေးလူအုပ်ရဲ့နောက်ဆုံးနှမ်းမှာရီဝေရီဝေရက်နေတယ်။မြင်ရသောနေရာဒေသတစ်ခုအတွက်နားမလည်နိုင်ဖြစ်နေပုံပဲ။ပြီးတော့သူ့ဘေးမှာလူနှစ်ယောက်ထိုနှစ်ယောက်ကိုတွေ့စဉ်အကြီးအကျယ်ထိတ်လန့်သွားရသူကစိမ့်လက်ပြီးတော့နှောင်းနေရက်နေသူနှစ်ဦးအနက်တဦးကဦးတန်းထိုက်နောက်တဦးကစိမ့်လေရဲ့တရားဝင်အမျိုးသားဝေဖြိုးထိုးစင်ပါပဲခုနမှတ်ချက်ပေးသူစီမစကားသံတူတူကြားရတယ်ကျုပ်ပြောသားပဲခြားလူတွေစီကလည်းကျုပ်တို့သိနိုင်ပါတယ်လို့အင်းညာသည်ကန်းကြေတစ်ခုဖြစ်ပို၍တိကျအောင်ပြောရပါကအများသူငါလာရောက်ပန်းဖြေနားယူလေရှိကြသောကန်းချီတစ်ခုဖြစ်ပါသည်ယခုတော့တနေကုန်လှုပ်ရှားယုံထွေးခဲ့သောကန်းချီကြီးသည်လိုက်ပုတ်တမ်းမအပတိတ်ဆိတ်အိမ်မောကျနေပြီဖြစ်သည်အချိန်ကမနက်3နာရီတာဝန်ရကန်းချီတစ်လျှောက်ကင်းလဲရသောလုံခြုံရေးဝန်ထမ်းနှစ်ဦးမှဒဏ္ဍာရောက်သူတို့စပိန်များကိုရက်ရင်ဟဲ့ဇော်အတန်ကြားလိုက်လားကြားတယ်ငါလည်းအတန်ကြားလို့စပင်းရက်ပြီးနားထောင်နေတာထို့နောက်နှစ်ဦးသားခါးကြမှတံမီးကိုထုတ်ကဟိုးဒီဒီထိုးကြည့်ကြသည်မင်းဘာကြားလိုက်ရလဲစကားပြောသံအေးငါလည်းစကားပြောသံပဲတရားတော့ဝိုင်းပြောနေကြသလိုမျိုးကိုကြားလိုက်တာတိုင်းမဲ့သူတို့ဘာမှမမြင်ဟေးရတမျိုးကြီးပဲနော်ဒီနေရာ
อีจะตีน้องท่าลาบีทุนเอาเดียวเมียนาเดียวจีสบายงูอาโกตัวกาเนี่ยพี่ตัวจารอยยาเลี้ยงเอาด้วยการจีดีเชื่อเลี้ยงสิเนี่ยกระโดดเต็มหมดดีจ้าเลยอมีเทนีตัวสองยามาสันน้อยจีนั่นน่ะนายเลี้ยงจะต้องมันเนี่ยสีบาบีขมยา อาลงโอเจสุจะมาเลยใช่ทีนี้เราดีแล้วบ้าไปเนาะเสียตัวสาวเย่วัชุเลโก้ใจเนี่ยจะจ่ายเลยไหมลูกยูกาจะมาเลยน้ากูเลยวัชุติกลีดิสแต่ละพับยาบิดว่าว่าไหมจะมาการอสาพัดตัวยูบาใช่